ตถาภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตถาภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตถาภะคะวะโตอะระหะโตสัมมาအနေပြန်ဆိုကြည့်ရတဲ့အခါမှာသန္တာမစောပါနဲ့တဲ့ရှိအချိန်ထက်ခေါင်းတော့အချိန်မရှိပါရှေ့ကိုလည်းမစောရပါဘူးတော့လည်းမပြန်ရပါဘူးတဲ့ရှိအချိန်ဒီတတန်တရားလုံးနဲ့ရှင်းကြည့်ရင်တန်ဖို့အကြည့်ဆုံးအချိန်လို့နှလုံးသွင်းကြပါလူလည်းဖြစ်ပါတယ်လူဘဝလည်းရတာပါတယ်အာနာတွဲမှာလည်းဖြစ်ရပါတယ်ဘုရားတရားတန်ခါမှာကြည်ညိုတရားရှိတဲ့ပုဂ္ဂိုလ်လည်းဖြစ်ရပြန်တယ်ဘုရားရှင်ရဲ့ကုန်ကြီးကလည်းနှလုံးသွင်းပူဇော်ဝင်ရတာဒီတန်ဖို့အကြီးဆုံးအချိန်ပဲလို့ဝမ်းသာကြပါအရဟံတထံငါယကိလေသာတို့မှာကိဝေမကောင်းမှုတရားတို့စိတ်ဝေရနိုင်ပင်ပြုတော်မမူရတော်မမူစိတ်တော်ကပင်ခန္ဒီတော်မမူနေဖြင့်ဓမ္မနဲ့လူသုံးမုံသူတို့ဤကိုယ်သာသူကိုခံယူတော်မူတိုက်ပါဝိထတော်ဓမ္မတံဗုဒ္ဓတာခေသာလေးပါးမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့တရားမကူတရားမူညာမြတ်ဖြင့်ဘုရားရိုက်တတ်ထင်တယ်ပြည်မြင်တော်မူနိုင်ပါဝိထတော်ထာတာဘဂဝါတောသူဘုံတော်အနန္တဉာဏ်တော်အနန္တတကူတော်အနန္တတို့နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသမောယုတိမြေနုမံရွတ်ကျွ၍ရှိခိုးခြင်းသည်အတုဘဝေတုစေစေမတွေဖြစ်ကြပါစေကုန်လေသည တတားဆိုထိုင်ညနော်သူနိုင်တင်မလေးခွေထိုင်ညပါတော့ဘောဒီပဲခေရတယ်အရှင်ကြည့်အောင်နော်တရားရှိမတဲ့အခါမှာသူသည်ဖြင့်ကိုယောဂီအရှုဉာဏ်နဲ့ငာနဲ့ရောရောသွားတတ်တယ်လို့မှတ်ကြပါအောင်နော်အရှုဉာဏ်နဲ့ပြောရပါတယ်တော်သိထားကြရမယ်နော်အဲဒါဘုရားရှင်ရဲ့ဉာဏ်တော်ကြီးနဲ့တဲ့ရှုတဲ့ဉာဏ်ဘက်ကအင်းအားကြီးရှိပုံကလည်းဘုရားပြနိုင်ခဲ့ပါတယ်တောက်တို့မာသီဆရာတော်ဘုရားကြီးရဲ့ဆရာဖြစ်တဲ့တထုံမင်းကုန်းစေတဝန်ဆရာတော်ဘုရားကြီးတဲ့တထုံမင်းကုန်းစေတဝန်ဆရာတော်ဘုရားကြီးနော်ကျမ်းတာကြီးပါပဲ
ရှင်မြတ်ကြီးရေးသားတဲ့ဇာပုကိုမှတ်ရပါတယ်။ဘုရားဟောတော်မူခဲ့တဲ့တရားတော်ဓမ္မခန္ဓာပေါင်း74000တောင်တဲ့။ဒါဓမ္မခန္ဓာတော့ကိုယောဂီတွေတည်ပြီးသားဖြစ်နေပြီနော်။တရားဂါထာတစ်ပိုက်တစုကိုတခန္ဓာလို့မှတ်ကြနော်။ရှိတာ74000တောင်ရှိတာမှာအနှစ်ချုပ်လိုက်တဲ့အခါမှာပိဋိကသုံးပုံကပိဋိကဆိုတာကတည့်ရအဖြစ်ဘလို့ခေါ်လဲရှင်းတော်ရှင်းတော်နဲ့ထက်ပုံတဲ့တကယ်သူရှင်းတော်နဲ့ထက်ပုံတကယ်သူလို့ဒီလိုဆရာကြီးရှင်းပြပါတယ်သုတ်တန်ရေမိရမအနှစ်ပုံနဲ့လဲသုံးပုံပိဋိကသုံးပုံကိုတခါအနှစ်ချုပ်လိုက်ရင်တဲ့ဘောဓိပက္ခိယတရား38ပါးပဲရှိတယ်ကြ။ဘောဓိဆိုတာဥပဒနာမဉ္ဇဏ်စပြီးမဉ္ဇဏ်ပုံညာအားလုံးကိုလို့ခေါ်လဲဘောဓိ။ပက္ခိယကိုဆရာတော်ဘုရားကြီးလည်းဒီဆရာတော်ဘုရားကြီးကအသင်ပင်လို့ဆိုပါတယ်။အဲ့တော့မဉ္ဇဏ်ပုံညာရဲ့အသင်ပင်အင်အားလို့လည်းပြောလို့ရတယ်ကြ။38ပါးကိုဘုန်းကြီးတို့ရေးသားတာကြည့်လိုက်တော့တတိပဒံတရားကသမဗဒံတရားကဣတိပါတ်ပုဇင်ခုနပါမိခင်ဖြစ်ပါလေးသုံးကပေါင်းတော့ငါးနှစ်ခါက30ပေါင်းတော့22ရှင်းနဲ့ပေါင်းတော့ခုနပေါင်းတော့39ပါအဲ့39ပါကိုဘုန်းကြီးတို့တကုစီတကုစီကျင့်စဉ်လို့ထင်ရင်တဲ့မှားပါတယ်တဲ့အရှုခံဖြစ်တဲ့ခန္ဓာ၅ပါးပေါ်မှာအရှုညာတဲ့လို့ရှိရင်အကုန်လုံးဟာပါပြီလို့မှတ်ရမယ်တဲ့ဘာဝနာတစ်ချက်ခေါ်တယ်ဘာဝနာတစ်ချက်ဘာဝနာတစ်ချက်၌ဓမ္မခန္ဓာပေါင်း7000အကုန်ပါတယ်လို့ဆိုတော့ဖေကြီးကရှင်းပြသွားပါတယ်အဲ့တော့ဒီဘောဓိပက္ခိယတရားဘယ်လောက်တည်းလဲ39ပါးဒါလည်းပဲဘာဝနာတစ်ချက်မှာတပေါင်းနဲ့ပါတာလို့ဘုရားတို့ခံယူတဲ့နည်းလို့မှတ်ကြပါသတိပဋ္ဌာန်ကျင့်စဉ်ကမာစီနီမဂ္ဂင်7ပါးဓမ္မစကြာနီလို့ဒီလိုသိတဲ့မှာတခြားစီမြင်နေသေးရင်တဲ့အယူဆမာစီတယ်လို့မှတ်ကြရမယ်နော်တကယ်တော့ဟာတဲ့ဒီထဲမှာကဘုရားရှင်တရားဥဒ္ဓမစက်ကြမှာဟောခဲ့တာကမဂ္ဂင်ဘယ်နှပါးလဲ၈ပါးအင်္ဂါ၈ပါးရှိတယ်မဲ့အကျင့်ဟာအဓိကအချက်ပဲလို့ဘုရားဟောပဲခဲ့တော့ဉာဏ်နဲ့တရားအလုံးဟာတဲ့မဂ္ဂင်၈ပါးထဲမှာအကုန်ဝင်နေလို့မှတ်ရမယ်ဘယ်တဲ့ပြောင်းဝင်တာလဲတောင်းဆရာတော်ဘုရားမဂ္ဂင်၈ပါးဟုတ်ပဲအနှစ်ပြန်ထုတ်လိုက်တယ်တဲ့ဘောဓိပက္ခိယတရား39ပါးမှာအနှစ်ကပါရလဲမဂ္ဂင်၈ပါးဖြစ်သွားတယ်ဟုတ်ကဲ့နော်မဂ္ဂင်7ပါးမှာတခါမဂ္ဂဆိုတာကအလန်းလို့ပြောတာပါတဲ့မဂ္ဂပါတယ်လေလန်းလန်းနော်ဒီမှာဝတ္တုမထွက်တဲ့လန်းဖြစ်တော့ကြောင့်မဉ္ဇဉ်လို့သူသုံးတာနော်ဝတ္တုမထွက်တဲ့လန်းသူယူရမှာနော်အဲ့ဒါမဂ္ဂင်7ပါးမှာတခါအိက္ခာ3ပါးရှိပါတယ်တဲ့အိက္ခာဘယ်နှပါးလဲသီလရေတမာရိပညာရေတိခ္ခာသုံးပါးဒီလည်းပဲအေကောဓမ္မခန္ဓာ၅ပါးဖြစ်ပြတဲ့ချက်တက်လိုက်တာနဲ့ဝရဓမ္မသင်္ခါရပေါ်တာနဲ့အကုန်ပါသွားပါပြီလို့ဘုရားဆုံးပါခဲ့တယ်။အောင်ဆရာဖျားကြီးကဘုရားဟောတိုင်းနဲ့ဘာဝနာတစ်ချက်နဲ့ဓမ္မခန္ဓာပေါင်းဘလောက်တယ်လဲအကုန်လုံးပါပါတယ်လို့ဆုံးဖြတ်ချက်ချညာနဲ့မှာလက်ခံနေတဲ့အားရှိလို့ရှင်းသွားရင်တဲ့တရားရှိပါတာအမှန်အားရှိပါတယ်။ဒါလည်းပြောကြကောင်းနေမှာနော်။တခါဒီမှာမှားလေးနဲ့ဒီအချွန်လေးကိုသူစိတ်ဝင်စားကြတယ်။ဒါလည်းယောဂီအဟောင်းတွေတည်ပြီးသားပါ။ပညာနဲ့ဉာဏ်ပါနဲ့လည်းရှင်းပြတာနော်။ဣဇာမဲ့ရင်လည်းဘုန်းကြီးတို့ပညာလည်းသုံးတယ်ဉာဏ်လည်းသုံးတော့နည်းနည်းတော့ခြားနိုင်ရရှိပုံပေါ်တယ်လို့သိကျင်တော့လေးလိုက်ရင်လည်းအထကရာဆရာကြီးတွေသုံးမှတာတွေ့ရပါတယ်။ပညာနဲ့ဉာဏ်ရဲ့ခြားနိုင်ချက်ကလေးကစူးကြံပမာလိုပဲတဲ့။ဘာလဲလဲ။စူးကြံပမာကဲ့သို့နော်။မစူးစူးတဲ့အခါမှာ
ဆူတဲ့ထုတ်ချင်လို့ရှိရင်အချွန်လေးမလိုဘူးလားအဲ့တော့တကယ်သုံးတာကအဖျားအချွန်လေးကိုသုံးရတာဟုတ်ရဲ့လားအဖျားအချွန်လေးနဲ့ကိုရတာဆိုတော့ဆူချွန်လေးပေးပါဆိုအဖျားလေးချိုးပေးမယ်သုံးလို့ရပါမလားဟုတ်တယ်တစ်ချောင်းပေးမှရမှာဒါပေမဲ့အဖျားလေးကတော့ထိတွေ့တဲ့နေရာလေးပဲပေါ့အဲ့ဒါမှတက္ကသိုလ်ဆရာကြီးများရှင်းပြတယ်အဖျားမြောက်ခင်အရင်ဒီဘက်ကအင်အားကြီးတဲ့ပညာနဲ့ดูเด้ตะบาเนี่ยดูอ่ะแหละอัพยาลีอ่ะเนี่ยเนี่ยดูเลยสับลุชานะหมูชื่อแล้วอลุ้มมาជីแต่คาจ้ะတော့လက်တွေมาจ้ะတော့อ่ะปัญญาก็สกาပြောပါတယ်ปริติงฆาระရှိပါတယ်ทั้งตัดเช่นเนี่ยถ้าฌาน5บาถ้าก็นัน4บาถ้ายุปีนิธรรมมะนิโทหะมัตติมีนะมิตาแล้วหยุดแต่อตันนี้စကားရှိပါတယ်သုံးတတ်ချက်ရှိပါတယ်အတည့်ရဲ့အဖြစ်ကိလေသာကိုမတတ်သေးပါဘူးအဲညာကတော့စကားမပြောဘူးနှလုံးသွင်းတည့်သွားတာနဲ့ကိလေသာကိုတတ်နိုင်တယ်တတ်တယ်ပြပါဆိုရင်ရှင်သာရိပုတ္တရာရှင်မောဂ္ဂလရှင်မြတ်ကြီးယဟန္တာရာရှေ့တော့ပွားပုံလေးရှင်မောဂ္ဂလရှင်မြတ်ကြီးဟာ15ရဲ့စောပြီးတော့ယဟန္တာပါတယ်ဘယ်နည်းစောတာလဲဘုရားဆောတာတော့ရှင်မောက္ခလရှင်မြတ်ကြီးနော်အဲရှင်သာရိပုတ္တရာနောက်ကြပါတယ်ဘာကွာလဲဆိုတော့ပညာအားကောင်းနေလို့တဲ့သုံးသက်ချက်တည်းဉာဏ်ရင်ဆိုရင်လည်းပဲ10ပါးအထိတက်ပန်းပြီးသုံးသက်တယ်တက်ပြီးလည်းချိတ်ပြီးသုံးသက်တယ်များစွာစကားတွေပြောပြီးသုံးသက်တာတွေကများနေတော့အားကိရိတာကုံနာနဲ့နောက်ကြပါတယ်ဟုတ်ပေါ့လားအဲပညာကတည့်ရဲ့မတက်ဘူးဆိုတေချာသွားတယ်စကားလေးပြောသေးတယ်သုံးသက်ချက်လေးရှိသေးတယ်အဲညာကတော့လုံးဝစကားမပြောတော့ဘဲတက်ရက်ဣရိတာတက်တက်တည်ဖြစ်တယ်လို့မှတ်ရမယ်ဥမာပြောရင်နားလည်လိမ့်မယ်ဥမာဘုန်းကြီးကပု္ပ္ပာတစ်ခုပေးမယ်ပေါ့နော်ငါမျောလက္ခဏာ၈ညီမြခြင်းလို့ပြောလိုက်မယ်အပြေပါထွက်တော့ဒီထွက်တယ်ပြန်ပြောမယ်နော်ငါအမြောက်၈လို့ပြောလိုက်တာနဲ့ဒီကထွက်တယ်။ဟိုငါးတလီငါရွတ်သေးလား။ရွတ်စရာလိုသေးလား။ပု္ပ္ပာကြားလိုက်တဲ့နဲ့အဖြေနှစ်ခုပု္ပ္ပာကြားတဲ့နဲ့အဖြေကြားတဲ့မှာသုံးသက်ချက်စကလုံးပါသေးလား။အဖြေတက်မပေါ်ဘူးလား။အဲ့ဒါညာဆင်းခေါ်တယ်။ကြံပြောမယ်နော်။ဒီကမှတ်ကြ။မနေတ္တမမပြီးတော့နေတော်ဟမတ္တမီနဗိဒ္ဓအတ္တ။ဒါစကလုံးတော့ဒီနေ့မမောတကအနဲ့ပြသုံးသက်တယ်။ဟောရှုစဲမှာထုံစဲမှာကိုမကဖွဲမိသူလောင်နေတယ်။မနောမကတန်မြတ်လို့ပေါ်နေတယ်။ဒါဘုန်းတို့သဘိုင်းတေသနာပြန်သွားအောင်နော်။အဲ့ဒါဖြစ်လိုက်မှအိမ်ထဲပဲယူအောင်နော်။ကိုယ်မှာကမပြတ်မလန်းယူတဲ့ကံအရှိမကုန်မချင်းဒီပါကအကျိုးတရားပေါ်တာတားလို့ရမလားဖွဲ့မိလို့လောင်နေမယ်ကာလမချမနှောမှလည်းတန်တရားဆိုမျက်နှာအမူအရာကိုဝင်ရသည်တရိပ်ပေါ်မနေဘူးလားပေါ်နေအဲ့ဒါနောက်စိတ်ကပညာအားဖြင့်နဲ့အလင်းတန်းနဲ့ကြည့်တဲ့အခါမှာအော်တော်ဒီခမရရဲ့မျက်နှာပါခမရနှာခေါင်းပါခမရပါးစပ်ပါလို့ပြောလားတခါငါလိုဩလားတော့နေတ္တမမနေတော့ဘတ္တိအနည်းတို့လိုရွတ်ရရွတ်ရပါတယ်ငါရှိသည်40လို့ရွတ်တယ်လို့40ခဏလေးပေါ်မလာဘူးလားတော့နေတ္တမမဆိုရနဲ့သူးဆိုင်ပြီးတော့ကြည့်လိုက်တဲ့အခါမှာရှုတဲ့အမူအရာလေးဟာ40လို့နှာခေါင်းပုံမျက်နှာပုံကြီးကစကားမပြောတာသိရပါတယ်ဒီတော့မှဩငါနှကောင်းလို့မပြောပါလားတသဘောဖြစ်နေပါလားငါမျက်နှာမပြောပါလားလို့သုံးမိချက်ခိုင်မပါဘူးလားအဲအဲ့ဒါကပညာတွန်းအားပေးလိုက်ခံမှာဉာဏ်အလင်းကရှင်းရှင်းတွေ့သွားတာဟုတ်ပါရဲ့လားညာပြောမယ်နော်အဲ့နေရာလေးမှာယုံကြည်စုအဟောင်းနေခန့်နန္နာလေးဖြစ်နေတွေ့ရတယ်ပြန်လို့ကြည့်မယ်နော်လက်တွေ့လို့ကြည့်မယ်ပြင်းပြင်းထန်ထန်ရှူသေးလေးမှာ
တကုတ်လုံးတော့အပေါင်းအားဖြင့်နေရာမလက်အောင်ရောပြမှာကလတိလေးတွေကဖောက်ပြန်တော့အပူဓာတ်ထွက်တယ်အပူဓာတ်နာမဝါရောတက်လဲပန်းနေတယ်ပြေရောဝါရောထင်ရှားပါလေအိပ်ပျော်နေသေးပါမလားအဲ့တော့ဖွဲ့မိလို့ပဲတဲ့တချင်းချင်းနဲ့လောင်နေပါလေရှူသေးတယ်လောင်နေထုတ်ဆဲနေသေးတယ်လောင်နေတယ်ရှူသေးမှလည်းလောင်နေထုတ်ဆဲမှလည်းလောင်နေငြိမ်သေးမှလည်းလောင်နေတယ်ဒါလို့ရလားခံစားကြည့်ပါအချိန်ချင်းနဲ့အေးလိုက်ပူလိုက်တွန်းလိုက်လှုပ်လိုက်ဖြစ်နေတာရှိပါတယ်ကာလမချားอยู่ပါတပူမြခုံးမြလုံးနာရမျက်နှာအမူရာသခုံးရင်မနဲ့ကြောဝမ်းမနဲ့ခါလက်ရှိအမူရာတတဆဲလို့အမနာမြန်ပါလေအလင်းရဲ့အလင်းလိုဖြစ်နေတာပါအဲဒါကိုဒုတိယအတွင်းဉာဏ်နဲ့ကြည့်တော့ကျွန်တော်ဒီခမည်းရဲ့ကိုယ်လုံးကြီးပါခမည်းမျက်နှာပါခမည်းပိုင်နာပါလို့ငါမျက်နှာငါလည်းငါရှိလို့ထင်ထားတဲ့အထင်မှားနေရမှာအမြင်မှန်ဉာဏ်တွင်းတာပါအမောင်နေရာမှာအလင်းတက်တွင်းတာပါတင်လာလိုက်တင်းတဲ့အမူအရာလောက်သွားတဲ့အမူအရာတည်းတည်းရိပ်ပေါ်သမျှဒီခမည်းမျက်နှာပါအဲငါမျက်နှာငါလည်းငါကြီးထင်တာကိုဖဲနေတာနော်ခမည်းပိုင်တဲ့နှစ်ပူပါခမည်းမျက်ကုံးမှာခမည်းနှာခေါင်းမှာခမည်းပါးစပ်ပါခမည်းပါပါခမည်းနှရပါခမည်းရဲ့လေပင်တဲ့ကုတ်ဒီပါခမည်းပိုင်တဲ့ရင်ပန်းနဲ့ကြောပါ။ဝမ်းပိုင်တဲ့ခါပါလို့။တခွန်းမှမပြောပါဘူး။ညာပဲလက်တစ်ချောင်းလုံးခံစားကြည့်။ဘယ်ပဲလက်တစ်ချောင်းလုံးခံစားကြည့်ပါ။ဝမ်းပိုင်တဲ့ခါခံစားကြည့်ပါ။ဓမ္မဆောင်ပိုင်းနေပေါင်းပင်ညာညာပဲပေါင်းဒူပေါင်းခြေတလုံးစီဝါကြီးကြောင့်ဒီခံစားကြည့်ပါဉာဏ်နာနဲ့ထောင်ကြည့်ပါတရေပေါ်တယ်များဒီတန်လျက်ကဲ့သို့ပေါ်တဲ့အမူအရာဟာတတ်တော်အကောင်းထဲဖြစ်နေခမည်းမျက်နှာပါခမည်းကိုယ်လုံးမှာလက်ပါကြည့်ပါလို့အတန်မထွက်ဘယ်ဘက်တင်မဘယ်ဘက်ပေါင်းဘယ်ဘက်ဒူးကောင်းခြေတလုံးစီဝါကြီးကြောင့်ခံစားကြည့်ပါကောင်းကြည့်များဒီအပေါင်းအားဖြင့်လည်းခံစားကြည့်ပါနေတဲ့မမဆိုစကားလုံးအင်္ဂါအားဖြင့်ပိုင်းဖြတ်တဲ့နေရာမှာအဖြေထွက်တာကိုစောင့်ကြည့်ရတယ်အဖြေထွက်တာညံမှာပဲဒိဋ္ဌိလို့ဟုတ်တာပဲသူတဲ့အခိုက်ထုံစဲနေတဲ့အခိုက်မတရရေပေါ်သမားကတတ်တော်အဖြစ်နဲ့သမ ्या ပိုင်နာပါလို့တကယ်မပြောဘဲနဲ့အတိတ်အဟောင်းမရှိလို့ရှင်းရှင်းသုံးမြင့်ကြရမယ်ငါလို့လည်းမအော်ကြောင်းညနာအမူရာပဇက်ကငါလို့လည်းမပြောကြောင်းသုံးမြင့်ခံခြင်းချပါအဲ့ဒီမှန်သွားရင်ဖြင့်နေတံမမရွတ်စရာမလိုတော့ပါဘူးနေတော့ဟာမသိမလို့ရွတ်စရာမလိုတော့ပါဘူးရွတ်စရာမတရေရေနဲ့တိတ်ဆိတ်တို့သုတ်ကိုင်းလို့မရအကောင်းတည်းမရှိအဟောင်းမရှိအတိတ်တအဆုံးတတ်တာတွေ့တယ်ဆိုရင်နာမည်တော့အတ္တပါရသွားပါပြီတရှိတတ်တော့မဟုတ်ဘူးလို့ရှင်းရှင်းမြင်သားပါပြီအဲ့တော့ဒိဋ္ဌာဓမ္မလို့ခေါ်တယ်။ဒါကအမှန်တရားကိုအမှန်မြင်သွားပါပြီ။ပတ္တဓမ္မသူတော်ရဲ့အဆုံးတတ်တာလဲဉာဏ်နဲ့ထိတွေ့ပါပြီ။ဒိဋ္ဌာဓမ္မထိုးထိုးထွေးထွေးစူးစိုက်ကြည့်လေလေ။ရှုစဲမှာလဲရှင်းရှင်းပေါ်နေတယ်။ထုံစဲနေလဲရှင်းရှင်းပေါ်နေပါတယ်။ဒိဏဝိသိကိစ္စောတို့လောတို့လားမရှိပါဘူးတတ်တော်ဟုတ်ကိုမဟုတ်ပါဘူးလူတွေမှလည်းတိတ်ဆိတ်နေတယ်
ထုံစဲငြိမ်စဲမှာတိတ်ဆိတ်နေပါလေအလိုမအမှုရာတတ္တဘောနဲ့အမှုရာတတ္တဝဖြစ်မလာပါဘူးစကားပြောမလာပါဘူးတတ္တလေးပြတတ္တဝလုံးဝမရှိပါဘူးတို့လုံးမရှိတော့ပါဘူးဝိကရကတံကတော့ထက်ခါထက်ခါသုံးသက်သုံးသက်ကြည်လေးလေးရှင်းရှင်းတွေ့လေးလေးဖြစ်ရမယ်အတိတ်အတိတ်အဟောင်းမရှိအဆုံးတတ်တာပဲဝိဒါဇာပတ်တော့ရဲရဲတင်းတင်းဖြစ်ရမယ်ဒါဟုတ်တယ်လို့အခိုင်အမာရဲရဲအရဲတင်းတင်းဖြစ်ရပါမယ်အပရပိစီရောသူပြောသူပြောမဟုတ်ပါဘူးမိတန်တမဖြစ်တဲ့ဖရားပြည့်တဲ့ဉာဏ်နဲ့တကယ်ရှင်းရှင်းတင်းတင်းသိတာဖြစ်ပါတယ်အရုဒါရဏီတဲ့ဖရားအဆုံးမသာသနာမှာခိုင်မာပြီလို့ဒီလိုသဘောပေါက်ကြပါခေရသက္ကလုံးလေးသုံးသက်ချက်ကပညာအစစ်ငါးရှင်လေး40လို့သုံးသက်တာနောက်ကြတော့ငါအမြောက်ရှိဆိုရင်40တန်းပေါ်တယ်လို့ဉာဏ်အစစ်ကြတော့တရားစကားမပြောတော့ပါဘူးသူလည်းမာလည်းတိတ်ဆိတ်လို့ထုတ်ဆဲနေတယ်လည်းတိတ်ဆိတ်နေပါတယ်ဉာဏ်လည်းမာလည်းတိတ်ဆိတ်နေပါတယ်သူလည်းကံရှိရောက်အေးကြီးကိုမကဖွဲ့မိလို့ကံလမ်းမချမနောမတန်လျာလူကိုအမှုရမျက်နှာအမှုရဤအားလုံးသည်ခမည်းပိုင်နဲ့မပြောတော့ငါ့ကိုငါဟာထင်တာမှားနေတယ်ငါထင်တာလည်းမှားနေတယ်အဖြစ်မှန်ကတကယ်ကြီးနဲ့ဆိုခိုင်းလို့မရငါလိုလည်းမပြောခမည်းပိုင်နဲ့မပြောတာတေချာနေပြီတန်တော်လည်းမဟုတ်အဟောင်းလည်းဒီမပေါ်အတိတ်လောင်ရင်းနဲ့အဆုံးတတ်တာဖြစ်နေတယ်။ဟောရတယ်မှာသင်္ခါရအမှန်ပဲလို့ခိုင်မမအဖြေထွက်နေရမယ်။အဲ့ဒါငါမဟုတ်ပါဘူးတဲ့တတ်တော်သူငါမဟုတ်ကြောင်းရှင်းရှင်းမြင်တဲ့ဉာဏ်ဖြစ်တော့ကြောင်းဉာဏ်နဲ့ငါနဲ့တခြားစီပါပဲ။ကောင်းပြီ။တော့ပြန်သုံးသပ်ရအောင်။ဇလုံးဖွဲ့မယ်။ဒီချိန်မှာမိမိစိတ်အစဉ်မှာဒုတိယအကျိုးနဲ့မဟာပညာတာပေါ်လဲပါအောင်နော်အလင်းတက်ဖျားပေးတဲ့အလင်းတက်ကအကျဉ်းကြီးနာပြီးနှလုံးသွင်းထားတာကြောင့်နာတရားနာညာခဏနဲ့ကုသိုလ်တက်ပြီးအမှန်တန်ကောင်းထားလို့ဝိတ်ကိုဆေးဆိုးသလိုဝိတ်ကိုပါလဲဆေးဆိုးသလိုဖြူဖွေးတဲ့ဝိတ်ကိုဆေးဆိုးတာဆွဲသလိုအနည်းအားဖြင့်တက်ပြီးကိန်းနေခေါ်ပါတယ်အဲ့တက်ပြီးကိန်းထားတာမို့လို့သူ့မိနဲ့အတိတ်တောစိတ်တရားအလင်းတအားကောင်းလာပြီတဲ့အလင်းတအားကောင်းလာရင်အမောင်အားရော့မသွားဘူးလားဆိုအလင်းတနဲ့ကြည့်တော့အမောင်မလာတော့အားတတ်တော်လုံးဝမရှိတာတေချာနေတယ်ပြချင်းပြန်ကြည့်ကြည့်တတ်တော်ရှာလို့ကိုမရဘူးသူများပြောမဟုတ်ဘူးကိုယ်တိုင်မြင်တာဖြစ်နေတယ်ဟောပေါ့လားတော့ဘုရားညံလို့ရအစ်စ်နဲ့ပြသွားတာထိထာဓမ္မောဩရှင်းရှင်းတရားနာရင်လည်းအလုပ်လုပ်တော့တကယ်ကိုတတ်တာမဟုတ်ကြောင်းဉာဏ်အမြင်အဖြစ်မြင်သွားပြီပတ္တတမောခန္ဓာရဲ့အဆုံးဖုန်ကြီးပုံလည်းပဲကိုယ်တိုင်သိမြင်သွားပြီသိချဝိတ္တတမောစူးစိုက်ကြည့်လေးလေးအဖြစ်မှပေါ်လေးလေးပေါ့တော့ပေါ့လားဒိဏဝစီကိစ္စဆိုတာကသုလောသုလောလုံးဝမရှိပဲချင်းပြန်ကြည့်ကြည့်တတ်တာဟုတ်တလားမဟုတ်တလားလို့တန်တရားရှိသေးလားသိကြလားဟုတ်ပြီနော်အမြင့်တခါဝိဝိကရကတံကတော်ထပ်ပြီးတော့တက္ကံတက္ကံသုံးတန်လေးကြည်လေးလေးရှင်းလေးလေးဖြစ်နေတယ်အဲ့တော့ဝိတ္တဇာပတော်ဆိုရဲရဲတင်းတင်းဖြစ်လာပြီဘလို့ကြည်ကြည်တေချာသွားပြီသူများပြောဟုတ်သေးလားအပရပစ္စံမဟုတ်တော့ဘူးတဲ့ဖျားပေးတဲ့ဉာဏ်တတ္တိကအာကောင်းတော့ကိုယ်ပဲညာလို့ဖြစ်သွားပြီတထုသာတနေတဲ့ဖရားအဆုံးမှအပြည့်ဝကိန်းကြီးသာသနာမှာခိုင်ငံ့သွားပြီ။ဘာပေါ့လဲ။ဒ
ta thôi nhà xe đi ra bà bị bảo bảo lá ta mấy con thợ bây đi ra mà bà đi khi mà mình bây giờ tự đã phải mà tự ra bà đi phải là số mà số ra đi đấy cố đàn đàn mà tất chỉ tất và mới chỉ cho xin xin đi ở số mà đấy số mà đi bà về bình ổn cả đi cả chặt bà về và bảo giả lá phải xem bạn gì gì để cái nào đi mới gì bạn mình đã bảo nhà này bạn gì bà chơi thuốc bà bốc giả chơi thuốc được bà về ê ê để mà lấy bà này anh để về gì bà ê để lấy bà này anh để về gì bà nó ta mà ta ra để về lên đến chỉ để về thì bây giờ về cha cái này này à ông chỉ mình hiểu là cái ha chúng cái này thì là mấy bạn phát biểu là thật bố thì ý lại bù lại thế là do lại cao xì mình đi u là ấy biểu này đi vào mà là học biểu nó cái nhà này thế gì ba phi thuốc trả mà phải mi lâu lâu mà nó mà đang đi ăn lúa bò để ăn bò ya à bảo áp chế mấy vợ ông còn chỉ biết đi cái gì lại được thế bò này lại miễn là ấy lấy gì đoan của gì a lâu nội thì thế gì nè ấy thế lâu lâu mà ra ra biểu hiện mới xịt vào cũng đàn đoàn mà hô lâu quá tham gia bài nè không lấy gì của ba ngã ba lâu lâu ạ ta mới thất bảo anh đi thì phải học mới xịt về nè A song đã lưu vực ghé so. Qua so với nga so chini babi. Tao kangan kangan. Pajin bianji yé đinh kia đã thuê. Nga miao shit. Lazy lúc đi đâu. Paluma mazia mèchi. Tumia biểu lúc. Yo yon pia ram hook go rang. Chin chin miya la pia nevi. Đa mô lô Đa khá đa bà quà đa đa mô Cô lô tìm mô yê su hà lê bê A chàng ra kì lê đa tì lạ nè tạ khe chạ Lạ xa lạ tà mà rì nè tạ khe lô Tà mà rì mà nàng gong lô Hà nụ giá phê đệ kì lê đa Vô đô mà mà chên lê đệ bê Mẹ mà rì đệ Vui bà gà nọ mà kì lê đa mà lạ gò bê nè Vui gà thuê lạ ngô mẹ mì đệ đã khá là bảo đã ra mô khổ bà đấy. Thà ta nít đi gó dù là cô ta nà mà cô ra mẹ ra đi ra bế. Cái đó là chú thô dì bà bà lô ấm mùi áp chế phía. Nhà tế lại ạ. À gọn là ta đoà lô ạ mà chú rẻ bế chênh nè ạ mẹ. À hào mà chú sống ta đà mẹ nè vì vô ạ là mà tên khá là. Vô kẻ sô ngô nhà nè mẹ nè ạ mẹ. Thế ra đà mà bà đà đà mô tế ra nè bà đấy. Thu dạy chỉ lê lê cao ngọc miên lê lê Vô đây mẹ là lê đi gạo cục nọ bà bê Thông hạt đàn nhà mẹ sĩ Thạc khá tông đà lê mang lê lê Yê đê nêm chê nê bà bì Khai nê bà bì lê mạ chà bà Amu yà đáy mà bà rú sù sù tí đáy tù yà mê A gà lê gò a chê mê bê nê à mạ phê phê Bà chê mê phê thân năng là bồ đà gạ chánh năng bồ đà phật độ nhớ lên lại thì đây mới phật nhà mẹ ta gà li bồ đà thì đây mới nhà bà mẹ ai hi ba li bồ đà gạ phật tha ra và la lê ba su lê ba lu phê co đại ba để tân nhà phật su ba lu biểu để tịch kệ tu về ba ba này có su mẹ sẽ mà về cái lịch đạo rõ ràng phải thế, ở chỗ tìm mù để bù lao mù để cũng biểu ngay qua đó chắc. Bây giờ bà ni lưu hòa ni nam hòa, phải mà thì biểu ngay được cái đó. Nói là ni bạn sau ni bà đấy, nào thông bị, phải thì cũng biểu đó chắc. Tập hành ra thì biết gì ở trong mà suy ra cũng. Bây giờ là với đạo và với nhau ít số nào đó.
ပညာရှိဘုရားရဲ့တရားတော်ဆောင်းနိုင်တဲ့ပညာအားရှိတဲ့ပုဂ္ဂိုလ်အတည်ဒီတဲ့ကိုယ်ပင်အဖြစ်နဲ့အဖို့အဖြစ်နဲ့တာသိမြင်နေကြတာပါအဖို့ကောင်းရတာကြတာပါပဲဘယ်အမှုရာဖြစ်ဖြစ်ဉာဏ်နဲ့ရှင်းရှင်းပေါ်ရမယ်အဘောသေးဘူးဆိုရင်အချိန်တည်းမကောင်းသေးဘူးဖတ်ကြပါအချိန်မျိုးနေရာမျိုးအာဂန္တိကောလုံးလဲလေးဖြစ်ရမယ်လမ်းဆောင်ရင်းလေးရရမယ်ထိမဲဆိုင်ရင်းလေးရရမယ်ကြိုက်တဲ့အမူအရာမှာဒီတိုင်းပဲပြန်တွေ့ရမယ်မူအရာပြောင်းလို့မတွေ့သေးဘူးဆိုရင်ကိုယ်တန်တန်မှဖျားပေးတဲ့ညာမခိုင်သေးဘူးဆိုတော့တည်ကြပါလေကြောင်ပြန်ဖွင့်ရမယ်ပြန်သုံးသပ်ကြည့်အောင်နော်တကယ်တော့ဆရာတော်ဘုရားကြီးတဲ့အမိရှိတာဒုံဘတရားဆိုဘုရားဟောတိုင်းပါပဲဘုဒ္ဓဘာတော်ဒုံဘောလောကသမိန်ရစတာပါတန်တရာအရှိမှဘုရားအဖြစ်ကလည်းပဲအမတန်ရခဲ့တယ်တဲ့ဘုရားမွေးတဲ့ကာလဂျုံမှုအရဏဂျုံမှုအမှန်ခဲရနေတဲ့ဒီကယဟန်ဖြစ်ကလည်းပဲအမှန်ရခဲ့တယ်လူဖြစ်ကလည်းပဲအမှန်ရခဲ့ပါတယ်ဒီကယဟန်လည်းထွန်းကားတဲ့အချိန်ဘုရားသာနာရှိတဲ့အချိန်လူလည်းဖြစ်တဲ့အချိန်မှာတရားတရားနဲ့ဘုရားတရားတန်ကမှာယုံကြည်တဲ့တရားတရားရှိတဲ့ဖို့အဖြစ်ကလည်းပဲမခဲရဘူးလားအဲဆုံးတော့ဆုံးပါပြီတော်တော်ခုလိုသစ္စာတရားတွေတဲ့၎င်းသွေးနိုင်တဲ့အဆင့်ထိညာကြဖို့ကြတော့ဘုရားကအတိထုံလပန်းလို့ခေါ်တယ်အတိအလုံးအလုံးခဲရင်တယ်အလုံးအလုံးပါလဲခဲရင်ပါလဲတရားမှတ်ကြပါခုလိုနာနဲ့ဆက်ဆက်ဆရာသမားရှိမှကြားဖို့ဆိုတာတောင်းတောင်းဘုန်းကံနဲ့မလွယ်ရပါဘူးတော်တော်ကြားတော့ကြားပါလေတတိမကင်ရင်လည်းရောက်ချိန်မှာရောက်နိုင်မယ်။ဒါပေါ့လား။အဲ့ဒါအနာဆုံးပဲ။ကျတော့ကြားနေတယ်သဘောပေါက်တာအဆိုးဆုံးပဲလေ။ပဲကြောက်ဝင်ရတာတောင်းမှမလွယ်လှပါဘူး။ဘာပေါ့လား။ရမတ်ပါရည်ကြီးလို့တင်နေတာနော်။အဲ့တော့ဒီမက်ကစိတ်မှရှင်တဲ့အလင်းတက်ကိုပညာလဲခေါ်တယ်ပြန်ဆိုပညာလဲခေါ်တယ်ပညာဉာဏ်ဝိဇ္ဇာအာမောဟမမိလားအဲ့ဝါရအဖြစ်ဘယ်လိုပဲသမုတ်သမုတ်စိတ်မှရှင်တဲ့အလင်းလို့နားလဲရမယ်စိတ်မှရှင်တဲ့ဗာလဲသင်္ခါလင်းတဲ့နော်အလင်းလာရင်အမှောင်လာပါမလားအဲ့တော့အလင်းအားလည်းကြီးကတတိနဲ့ဆိုင်နေတယ်အဲ့ဆိုင်တာလေအဲ့တော့အမောင်တက်ကိုဖြစ်စေတဲ့လုံးသိမှုတွေမှားနေတယ်ဆိုရင်ဆိုတော့အာယုံကပြဿနာမရှိပါဘူးအဆင်းရဲ့အတန်ရဲ့အနတ်ရဲ့ဒီအာယုံကပြဿနာမရှိဘူးအာယုံတတ်တဲ့ပေါ်တာတရားလက်ခံတဲ့ငါပါလားတတ်တာပါလားပါပါဘူးအနတ်ကပွင့်အောင်လုပ်လို့မနောပေါ်တာနဲ့တတ်တာပါလားပါပါဘူးအဲ့နောက်စိတ်ကเสียไม่ရှိတော့အမောင်ဖုံးထားတော့အဖြေမှားနေလုံးသွင်းထားတာဘူးကိလေသာတက်တည်လို့ခေါ်တာလို့ခေါ်လဲအကောင်တည်းမဟုတ်တာအကောင်တည်းထင်တဲ့အပြင်ငါမျက်နှာငါလည်းငါကြီးငါကိုလို့လုံးသွင်းထားတာကိလေသာတက်တည်ခေါ်တယ်ဘာပေါ်လဲငါမှပြန်စီတာငါနဲ့ပြန်စီတာတဲ့ငါကောင်ငါလည်းငါကြီးငါကိုလို့ကျိန်းခံများတာလုံးသွင်းတာအစွဲနာနာသလောက်ရန်နုံများများသလောက်အမောင်တက်ကလည်းပြန်များတာပါတဲ့တည်ထားမဲ့ချက်နော်အဲဘုရားရှင်ကတတ်တော်ကြည့်တဲ့အခါမှာအတွင်းအတ္တနဲ့အမောင်တက်တတ္တရာဘလောက်ထူတယ်လဲဆိုတာဘုရားကမြင်ပါတယ်တဲ့အရင်မောင်တဲ့ပုဂ္ဂိုလ်ဘုရားကဟောလို့မရမှန်းသိဘုရားအချင်းကိုမခံပါဘူးတဲ့ဒါကြောင့်ဘုရားရှင်ကငါပြီးတဲ့အရင်တက်ကိုလက်ခံနိုင်တဲ့အားရှိတဲ့အတိုင်းတားဘလို့ပုဂ္ဂိုလ်ရမယ်လေလို့
ရွတ်တဲ့ပုဂ္ဂိုလ်ဖျားရှားပါတယ်အဲ့ပုဂ္ဂိုလ်ကြီးသက်ကြောင်လာရှားပါစေတဲ့ဖျားရောက်အောင်သွားပြီးတော့ဒီပညာသင်ပါတယ်တဲ့တော့ပေါ့လားဒီတော့ဒီနေ့ဘုရားတရားဝတ်မှာတဲ့ဉာဏ်နိုင်ရင်တဲ့အမှုရာတွေမလူရတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့အန္တမတရားတရားဝတ်ပြီးတဲ့အခါကျတော့မရှင်းလို့ဘုရားကိုရှောက်တယ်တဲ့ရှင်တော်မြတ်ဘုရားတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဉာဏ်ရဲ့အာနဲ့တရားဟောတာဟာမူကျုပ်ပြတဲ့ကဲသူပဲဖောက်ထင်းမြောင်တဲ့အင်းနဲ့ရအောင်ဟောနေပါရဲ့တန်းနေတဲ့ရောက်တော့ပုဂ္ဂိုလ်ကဒီကိန်းလှုပ်နေတယ်ဒီကိန်းတွေ့လေလှုပ်နေတယ်ရောက်ကလည်းကောင်းငင်မော့ကြည့်နေတယ်ရောက်ကလည်းမြည်ရုံဒုန်းနဲ့ချက်နေတယ်ရောက်ကလည်းအိမ်ငယ်နေတယ်ဘုရားတဲ့တယောက်ကတော့စူးစိုက်နားထောင်ပါလေဘုရား။ဒီကိန်းတွေ့လှုပ်နေတဲ့တရား။ဘောင်းရင်မော်တာကတရားမြည်ကြီးချစ်တာကအိမ်ငိုက်တာတရားစူးစိုက်နားထောင်တာတရားငါးယောက်အုပ်စု။အဲ့ဒါကြည့်ပြီးတော့ဘဒ္ဒဝံဆိုတာတရားတရားပြည့်စုံတော့အဲ့ပုဂ္ဂိုလ်ကြည့်ပြီးတော့အာမကန်စားနိုင်လို့မဖြစ်တည်မှုထင်လို့ပေါ့နော်အဲ့ဒါရတယ်မှာဘယ်လိုမရတာလဲပေါ့အဲ့ဒါကိုဘုရားကိုရှောက်ပါတယ်ဘုရားရဲ့အနာထောင်ပြီးတော့ရှင်းတန်းတဲ့သူတို့ငါးယောက်ကိုသိသလားတဲ့မသိပါဘုရားတဲ့တယောက်ကကွယ်တဲ့ဓာယ6ပါးပဲနော်အိမ်ငိတ်တဲ့ပုဂ္ဂိုလ်ကနဂါးဘဝနဂါးမှာလည်းမျက်စိအမောင်အားများတော့ဘောကအမောင်အားများတော့တဲ့နဂါးကသာတော့ပြီးခွေအိတ်တာများတယ်လေကမ္မအောင်ခန္ဓာလည်းခွေလည်းဒါပဲလုံနေတာဖြစ်တော့အိတ်တတ္တိကထုံထားတာကွယ်တဲ့မဖြစ်တတ်တာမှအိတ်တတ္တိကပါလာတာမဟုတ်လို့သုဒ္ဓလိုက်ပြီဆိုရင်အိမ်ငိုက်တော့တာပဲတဲ့ဒီချက်ကိုဖျက်ပြီးတဲ့ပညာဖောက်ခွင်းဝင်လို့မရဘူးတဲ့လက်မခံနိုင်ဘူးတဲ့လက်ခံနေတဲ့အာဟုမှာမရှိဘူးတဲ့အရန်ကြောက်စရာကောင်းတယ်ဘာပေါ့လားရောက်ကြတော့တခါတီကောင်ဘွားမှာဘွား900ဖြစ်ခဲ့တာခုနငကားဘွားမှာဘွား900တီကောင်ဘွားမှာလည်းမြေမာထိုးပြီးသွားလာနေတာမြားလွန်အာကြီးတော့တက်ဆိုင်လို့သာလူပါရောက်လာတာတဲ့အဲ့တတိယထူလွန်အာကြီးတော့ငါဖျားတရားရေပေါက်ထဲဝင်နေသားမရှိဘူးလက်ခံနေတာအာလက်ခံနေတော့အာမရှိဘူးဒါပုံလေးထိုးပြပါအောင်နော်လက်ခံနေသားရှိတဲ့အားပါလဲမရှိပါဘူးမမှတ်နော်တခါနောက်တယောက်ကျတော့မြောက်ဘုရားအကျင့်900ဖြစ်ခဲ့လာအဲဒါမငြိမ်မဲနဲ့လှုပ်ရှားသွားလာပြီးတော့ဘုရားမြန်လွန်းတာတဲ့အဲအားထူးလွန်းအားကြီးတော့လူဘတက်ဆိုင်လို့ရောက်တာလာတာဒီမှာတတိယအရန်မြန်လွန်းတော့ဘုရားတရားကိုဝင်စားလို့ရကုန်မရတာလက်ခံနေသားမရှိပါဘူးတဲ့။ဟောပေါ်ရလား။နောက်တစ်ယောက်ကလည်းပဲလက်ခတ်ကြည့်တဲ့ပုံသားတဲ့လက်ခတ်ကြည့်တဲ့ဘဝ900ဖြစ်ခဲ့တာ။ဘယ်လိုဖြစ်ခဲ့တာလဲ။အဲ့တော့ထူလွန်းအားကြီးတို့တိုက်ဆိုင်လို့လူပါသာရောက်တာပါတဲ့။ဒီမှာဘုရားညံအားကိုခံစားနေတာမရှိပါဘူးတဲ့။မိန်နဲ့တန်ရလာဖြစ်လာ။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တင်ကြားတဲ့အကြောင်းလက်ခံနေတော့ဒီမှာရှိဘူးလက်။အတယောက်ကတော့ဘယ်ရင်တင်ကြားတဲ့အခါမှာဘယ်နဲ့ပတ်သက်လို့တဲ့လေ့လာမှတ်သားတဲ့ဘယ်ရင်ပုံသားဖြစ်ခဲ့တာ။ဒါမှမဟုတ်ဆရာတန်းချင်းကတင်ကြားတယ်လို့သူ့တိုင်းနားထောင်လို့သူကတော့ရသွားပါတယ်လို့သိရတယ်။ဒါတော့မှတ်ကြပါ။ဝတ်ကိုဆေးဆိုးသလိုပဲလို့လည်းမှတ်ကြပါ။ဝတ်ကိုပါလဲ။မင်းညံ့နွားပြီးတခုခုကြည့်လို့မဲနေတဲ့ဘုလိုရင်းတဲ့အရာဆေးဆုပ်လို့ရပါမလားအဲ့ဒါကိုဘုန်းကြီးတို့အမှတ်ကြပါအခြေခံအားဖြင့်တဲ့ကြမ်းတမ်းတဲ့ကိလေသာတည်းထူလွန်းတော့အောင်အကြမ်းသာကိလေသာလို့ခေါ်တယ်ဘယ်လိုခေါ်လဲတိလမလုံခဲလို့လည်းယူပါတဲ့တိလပါလေမလုံခဲလို့ပဲအဲ့တော့လူဖြစ်ပါရတဲ့နဲ့ထပ်ပြီးတော့ဥပါဒနာအတိုင်းအစင်းနာတာပြီးတော့အတန်တာတာပြီးတော့
အနံ့မွေးတာတရားတာကောင်းတာတွေ့ကောင်းတာဒါတွေကိုတတ်တော့အကောင်းတယ်လို့ထင်ပြီးတော့ငါနဲ့ငါအကျင့်ရွေးချယ်ပြီးတော့သလုံးပင်းပြီးနေမယ်ဆိုရင်ကိလေသာရောမှာလားတိုးမှာလားတကယ်မှန်နော်တိုးတဲ့တိုးလို့ရှိရင်ပို့ထူမလာဘူးလားထူလာလေလေညာအားအလင်းတကနည်းလေလေပေါ့ဟုတ်တယ်လေပေါ့ဒါပေါ့အလားတကယ်မှန်ကြနော်တဝင်ကယူကြပါနောက်ဒီနေ့ဘုရားရှင်ကိုယ်တော်မြတ်ကြီးဆွမ်းသာပြီးတဲ့ချိန်နဲ့ကျောင်းတော်လည်းကြီးလိုက်တော့ကိုရင်လေးတွေပိုးတဲ့ဆုံးကိုတောင်းစားနေတဲ့အသက်80ကျော်လင်မယားနှစ်ယောက်တဲ့အဖိုးအဖွားနှစ်ယောက်ပြီးတော့ဘုရားရှင်ညံတော်ကြီးကလည်းပဲတည်တဲ့အတိုင်းကြီးလိုက်တာနဲ့နောက်ကိုဆုပ်သွေးရင်သိငယ်တဲ့ကာလတဝိထိဆိုတဲ့ကာလမှာပဲကဘာတင်းချီမြင်တာဟုတ်အဲ့ဒါကြီးလိုက်တာနဲ့သူ့လင်မယားနှစ်ယောက်အကြောင်းကိုတဲ့ငါဘုရားဟောမယ်ဆိုရင်သာသနာမှာမှတ်တမ်းဖြစ်မယ်တဲ့သာသနာမှာအဲဘုရားသခင်ရေဖုံးလို့တို့တွေပေါ့နော်ပြန်ဟောကြရင်နာကြတဲ့ပုဂ္ဂိုလ်တွေမှာအမြင်မှန်ရကြလိမ့်မယ်လို့သိတဲ့ဖြစ်ဘုရားရှင်ကပြုံးတော်မူတယ်တဲ့ပြုံးတော်မူစတရားတောင်းစောင့်တာပါဘာလဲလဲဟုတ်တယ်အဲ့ဒါအနန္တမထေရအဝေးကသိပါတယ်တဲ့ဘာလို့သိလဲဆိုရင်မင်းကန်းဆိုတာပဲရှင်းပြပါတယ်နှခမ်းလေးပွင့်ုံလေးပြုံးလိုက်တယ်နဲ့ကျုပ်ွေးတဲ့ယောင်ကြော်တွေကဆွဲသွားထွက်သွားတာလက်စစ်လက်တယ်လက်စစ်လက်တယ်လို့နော်ဝင်ငင်းနဲ့လဲပြီးဥစိမဝဲသွားတာတဲ့ဒါမှမဟုတ်တိတာပါတဲ့အဲ့ဒါလာပြီးလက်ဥချီပြီးတော့မင်းရှိပါဘုရားလို့တရားတောင်းပါတယ်တောင်းတာမှာစိတ်တကြည်စံတဲ့အဲ့လင်မယားညောင်ဟာနုဘယရမပါရမီအမနန်ကြီးတဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒါမှတို့အခင်မင်းကြီးတွေအားသွားလိုက်ပါဦးမသားနော်ယောက်ျားကဘလောက်အားကလည်းဆိုရင်ပရမအယွံမှာတရားကျင့်ရင်တဲ့ယဟန်တာမယ်ဘာဖြစ်မှာလဲယဟန်တာမှာနော်အရတမအရတကိုရောက်မှာပါလို့မှတ်ထားနော်ဒုတိယအယွံမှာတရားကျင့်ရင်တဲ့အနာဂံဖြစ်နိုင်တယ်အသက်အစိမ့်ပြီးတော့50ကျားပြောတာနော်တတိယအရွယ်မှာ85အထိကြည့်မယ်ဆိုရင်တောင်းတဲ့တက္ကရာကဖြစ်နေတယ်တဲ့စဉ်းစားတမိမကတက္ကရာပထမအရွယ်မှာကြည့်ရင်အနာဂံဖြစ်နေတယ်တဲ့ဒုတိယအရွယ်မှာကြည့်ရင်တောင်းတက္ကရာဖြစ်နေတယ်တက္ကရာကဖြစ်နေတယ်တတိယအရွယ်ကြည့်ရင်သောတာပန်ဖြစ်နေတယ်အများကြီးပါလာတဲ့အရာဟန်နော်တို့ရဲ့ဒီကိလေသာအမှောင်တို့ကတော်တော်ကိုပါလာလို့ချမ်းသာလာကြတာအိမ်တော်ကြတဲ့အချိန်မှာလက်မြညောက်တဲ့ကိုနှစ်ဖက်မိဘပေးလိုက်တာကဒေရီ80ဖြေတဲ့ငါးကြီးတိမ်းပေါင်း8000ပဲနဲ့မလဲအဲ့ဒါမှကလေးဘွားတွေကနှစ်ဖက်မိဘတွေကတဲ့ကိုသားသမီးတွေချစ်လွန်းတော့ဘယ်တော့ချမ်းသာတာကွယ်တဲ့မလိုပါဘူးပညာသင်ကြမလိုပါဘူးပညာသင်ကြလို့တဲ့ပညာသင်ဒုနာမတရောင်းနာမယ်ဒါမလို့အဲ့ပစ္စာအမြိုက်ပေးခဲ့ရင်ပြီးတာပဲဆိုပြီးတော့အာမတင်ကြဘူးအဲ့တော့သူတို့မှကအရှိန်တော့တန်ဖိုးကမတည်ဘူးတဲ့အရှိန်တော့ဓမ္မတော့မတည်ဘူးအဲ့တော့အတိမမှန်တော့အကျင့်မှန်မှမလားဟုတ်တယ်မိဘဓမ္မတည်သွားတော့အမွေရရတဲ့ပြင်တတိတော့တတိဖြစ်ပါတယ်ပြင်းနံတော့လည်းအသွားလာရှိပါတယ်ဒါရင်မဲလို့အယတမားကြီးကဝင်ပူကတ်တော့အယတမားမပေါင်းကောင်းဘူးလို့သိမှမသိတာအာဒေဝနာသဗလနာစကားတော့မကြားဘူးတဲ့ပုဂ္ဂိုလ်เนาะဇာမမတက်တာဘူးအယတမားကြီးကပြောတော့ယုံနေအယအိုရိအိမ်မတည်တဲ့တဲတယ်ခင်အောင်ပေါင်းတော့ခင်းနေရတဲ့ဆိုတောက်ကြည့်တယ်တောင်းရင်တောင်းရင်လည်းအဘူရကများမလာဘူးလားပြန်တန်းပြီးတခါဝေရတောင်းရင်တော့စည်ရင်အင်းလည်းသူတို့မသိဘူးလူကြငင်းညဘာမှနားမလဲဘူးအဲဇာဘွားအရင်ဘွားတွေအိမ်မှာလို့ဆိုလုပ်တာပဲဒီမြောင်ကြောင့်ထင်းထင်းကျဲပြီးတော့ပြောစလို့နေလိုက်တာကိလေသာတတ္တိယရောမှာလားတိုးမှာလား
Nào xong bé để gì đó chỉ là cô bị đó à anh này giáo trả bị đó tao sao của tao sao gì vậy đó thắm mà mình đi thảo nó là bé này đuôi này khá để chết sẽ giờ tao bị để lập cho tao đấy sao bị lo cả mà nên mới gì đấy mà đến nãy thì ta làm nhà biểu này mà đến nãy làm nhà cho biểu này là nó bé này đuôi để chết sẽ tao nhìn mi đấy. Phía nhà nhà nói này cái này đó đi cả bà đấy à. Khi đó để bắt má về luôn á. Thì bà sẽ đang thích đang thấy phía này nó quay đấy. Để ai kia này dùng ra á, để hắn đảm mấy mà á, anh ta cả. Để xây cục cho đàn nó. Để xây cho em á, để ai kia này dùng ra á, để hắn đảm cái lý ta công khăn vào mà. Mấy mà á, anh ta làm chạy mà. Vấn đề là anh ta làm thì hắn đảm bảo vệ. Anh ta làm đảm bảo vệ nó mà kẹp bảo. Thế là, đủ đi ai vậy, anh ta ngã dễ dụ bảo vệ ai xó đoá đấy. Cái lý ta đủ nấu, ở mong đá gá, đủ là nó. Đủ rồi là nhà lấy ác ạ sau này nó ăn nghe đoà đàm hôn lúc phía cho lại bệnh nha khảo gia gá ăn nà gá mấy mà gá thà gá ra gá mà mịt lá phần ra ạ mà dục gia gá mấy mà gá thú tí ạ mà dục gia gá thá tí ạ mà dục gia gá mấy mà mà khẹt nó cho đoà là nó đó là cú đó quê đấy mấy ai đó cú lúc bây giờ sâu mà đấy sai mà bây giờ phải biết rồi nhà họ là đủ cái cái biểu đạt để qua là người ta về đi đặc quân sẽ ngang chỗ được ngang được chỗ về sâu thì đã hiểu bây giờ mấy ai đó cú đấy bây giờ đi ra biểu một chỉ đạt mà mấy ai này nó bây giờ trên công mà khai nó và lớp phía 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 bên này nhà thì nó tất cả những ai mới xí đồ âm mong luôn nhà ba bị đấy đôi mì lá sợ mình đang đang muốn chuyện lúa gạo rồi giờ hết tàn nên nhập bốc về thấy mà lên về mình tiền anh đang ăn tiền giờ hết đảm mà ba về là ai chỉ được bốc đồ mà mấy thứ đó mới xí lúa tao phải ra bây giờ bây giờ này ít là vào là lúc đó à phía bên này thế ai thì cha mà thua cũng là anh thêm nhớ giờ còn làm về đi tao bỏ nữa cái đầu ta muốn mình đi già đó thì anh đó là lấy quên mình lấy già cũng bây giờ mà đang niệm là quên mình lấy già cũng sao tí mà mình đi ra thế anh mình nào là phụ tử mình suy đó cô bảo ta muốn thay đấy sĩ bỏ bà mà lá hợp thế ta muốn lộ để anh mình ná xa bề mệt thế thì ông mà mẹ bà đi bạc quá yên ngà vẻ ta là nà quê đồng chàng sư bảo yên ngà vẻ ta chú ý ở hông thì ở chí yên ngà đó thua bảo đề nó chú mẹ nát đàn nà bố gù rì à rõ mà hông đó hông thì ở rõ ấy thì ngà đó mẹ hạ hùng đã chứng minh được bằng mặt chứng minh đi, ta đã quay lên thủ đoạn sau sao bị đi quay lại một vụ, tao bảo là cố đàn đàn mà quay lại biểu là, chẳng biết gì nữa, sau thì ở đó bị đi cái là xí nè mà về, cái đó phải làm mà phải vụ, nó luôn làm một đường là cố đàn đàn ta đàn đàn xí bả mà, hết đấy, tao với nhị đầu, và thứ hai là mà phải ai thứ hai rồi thì na thứ hai nữa, nhà cái thế giáo mà bố hỏi là anh nào cũng nói bị thế sao bị ác gì anh mà ta tha mà xóa nợ là hỏi là ta phải là giáo rồi thì sao nên về tiếp bỏ lại rồi sao mà mình đầy đôi ba mà là rồi sao bị niệm mà ta bị đoá với ông là đi à là đi với ông đó là vì sao thế mà chịu này mà bị thế nước tiền sau không mà nước tiền bà lấy cú đầu mía này lúc có này ạ mẹ ở giờ hôm này rồi giao gì nó bây giờ sao giờ giờ đỡ bỏ này không lá à kinh thả được bà thả bỏ lá
ဘုန်းကြီးဥမာဖြစ်တနအစပြောလိုက်ရင်ဘုံပေါ်မလာဘူးလားဆိုးဆိုင်ပြီးပြောပါဆိုရင်အတို့ထဲမှာနေချက်လို့မရဘူးလားတနအစတကားကြားလိုက်တာနဲ့ဘိုင်းတေတနရဲ့တနအစမြင်တဲ့အပြင်ဒီမနောတကားထီအောင်သွားရမှာလေစလုံးပုံနဲ့မရသေးဘူးနော်အတို့နဲ့ကြည့်တော့မှာဟောရှုစဲလေးမှာပဲတနသက်ရှိပါလားလို့ညာပေါ်ရမှာဟောပေါ့လားတနအစစကားကြားလိုက်တာနဲ့တနအစတဏ္ဍသက်ကသဝိတ္တဏ္ဍမှာလည်းရှိတဲ့အရှင်သက်ဒီမှာလည်းညာကြည့်လိုက်တော့ရှုစဲမှန်နေမယ်။ဟောတတ္တဝါတို့ထင်တယ်နဲ့အမြင်မှန်းနဲ့အမြင်မှန်းအဆက်ပဲလို့ရှုစဲမှန်ညာတန်းပေါက်သွားရမှာ။အဲ့လိုဆိုရင်တော့ခီးရောက်ပါတယ်။လောက်ထိကျွမ်းကျင်ရမယ်နော်။ဘာပေါ့လဲ။အောင်ပြီနော်။အဲ့ဒီမတိလို့ကတော့ဒါနာပါတရားကျင့်နိုင်ပါမလား။ဒါမလို့နှုတ်တယ်မဆောင်တိအောင်မမှန်တဲ့။ဆိုတော့ပမာဏတိအောင်လည်းမှတ်သားမထားရင်ကျင်ရောကျင့်တတ်ပါမလားအဲ့ဒါသာသနာ့ကျွဲတဲ့အကြောင်းပဲဘလောက်ဟောနေလဲသူဘာမှမသိတော့ဘူးလေဘာမကျင့်မှမကျင့်တတ်တော့တာဘူးဒါမလို့တရားမနာစာပေမတင်နှုတ်ပင်မဆောင်ပฏิပတ်ကွာဒီငါဗျာသာသနာ့ကျွဲတော့နည်းလည်းမလားကို့မှာကျွဲတာပြောတာပါအိမ်မှာရှိတဲ့9ယောက်ရှိ9ယောက်လုံးကွယ်ရင်တေရင်လုံးသာသနာကွယ်တဲ့အိမ်ပေါ့အိမ်များများကွယ်ရင်လည်းတရားကွယ်လုံးသာသနာကွယ်တာပေါ့တစ်မျိုးလုံးမသိတစ်မျိုးလုံးကွယ်တာပေါ့ဘာပေါ့လဲနည်းလည်းပါတယ်နော်အဲ့တော့မှတ်ရမယ်တကခိမန်မီဘုရားကြီးဘုရားကိုတဲ့လျှောက်တာဘုရားမှတ်ရသေးတယ်ဘုရားပွင့်နေတာကသူတိတာကြာနေပြီသူရဲ့ခင်မုန်းနေဖြစ်တဲ့ဘိမတိုင်မင်းကြီးလည်းပဲသောတာပန်ကြီးကြောင်တော်မနာသွားပြီတရားနာနေတယ်။အဲ့တော့ပါရမီကျူးတော်ထူပါတယ်။ဒီတဏ္ဍာမဆိုရင်မြို့မီဘိက္ခုနီမာတွေကရှင်သာရိပုတ္တရာကဲ့သို့ပဲပညာအရာမှကြီးတဲ့ပုဂ္ဂိုလ်ဖြစ်ပါလေ။သို့တော်ချိန်မကြတော့မရောက်ဘူး။အဲငယ်လဲငယ်တဲ့လှလဲအမနာလှရတဲ့အသက်20ဝန်းကျင်လောက်မှာရဟန္တာတော်ဦးနုရဲ့အဖြစ်เนาะဒါသဘော20ဆိုတော့လည်းအလှမှန်လည်းတက်တော့ဘယ်သမီးရလည်းအမတန်ချစ်တာဦးအဲ့တော့ဘုရားရှင်ရဲ့တရင်ကသူကြားတာကအတုရမရဏတွေဟောတာဖြစ်တော့ကြောင့်အလှတွေကဲ့ရတာလို့ဒီလိုထင်ထားတော့ဘုရားကြောင့်သွားကိုမသွားဘူးတဲ့အလှမှန်ချစ်တာဦးနောက်ဘုရားကြောင့်တော့သွားစီအောင်တဲ့ဘိဝိသမင်းကြီးကကျောင်းတော်ရဲ့တာယာဘုံဝိလုဝင်ကျောင်းတော်ရဲ့တာယာဘုံကိုတချင်းတည်ပြီးတော့အားစောင်းတည်ပြီးတချင်းလေးတွင်ခိုင်းတယ်။နားထောင်ကြည့်ရင်လည်းဟိုကအမနာတာယာနေရာဖြစ်မှငါသွားကျင်လိုက်တာလို့ပြောတော့မှချိန်မရတော့ကနေသွားဖို့လိုတိုက်တော်နေသွားစီ။တိုက်ပြီးတော့အကုန်လုံးမှားလိုက်တယ်။မတ်တယ်မတ်တယ်ဖေးရမဖူးနဲ့မပြားရဘူးနောက်မှကြိတ်လာတာပေါ့နော်။အဲ့တော့ကျောင်းတော်ပတ်ကြည့်တာတဲ့ဒီအမနတရားလာတဲ့အရဟံတော်တပါးလည်းငငယ်လေးရှိသေးတယ်20ဝန်းကျင်လေးယဟန်ဖြစ်နေတာဟုတ်23နှစ်ဖြစ်တာနော်အမနလာတဲ့အသာယာနေဒီညစာကောင်းတဲ့ခန္ဓာအိမ်နဲ့တက်ပြလိုက်တာသူကြည့်ပြီးတော့ရင်ထဲမှာကြိတ်ရတဲ့သောင်းလှပါရဲ့သန်းနဲ့ဘာကိစ္စတယောက်ထဲလာပြီးပြင်းစရာကောင်းလိုက်တာအရားထိုင်နေတာကိုကြည့်ပြီးတော့ကြော်ပါလည်းမနေဘူးပေါ့တော့ပတ်သွားရင်လည်းဟုတ်ကတော့စောင့်နေတာပြန်ပြန်ဆိုရင်တော့လက်မခံဘူးအဖူခိုင်းမှာဒါပေမဲ့သူကပါရမီရှိတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားကြောင့်တော့ပဲလှည့်သွားတာဘုရားရှင်ကသူထင်တာဆွမ်းခံသွားမဲ့အချိန်မှန်းသွားတာဘုရားတပါးလည်းကြံ့နေခဲ့တာသူမသိဘူးအဲကြောင့်တော့လည်းကြည့်လိုက်ကြဘုရားဖူကတော့ပြေးလို့မရတော့ဘူးဘုရားလည်းဆွတ်ဆောင်ထားတာဘုရားဘေးမှာကသူ့ရဲ့အဆမြောင်းစာလှတဲ့နတ်သမီးလိုလှတဲ့16နှစ်အရွယ်လေးကရက်ခံနေတာဆိုတော့မှအရာအာသိပြီးတော့ဝင်ဖူးရင်းနဲ့အိတ်ကလေးမောက်ကြည့်တာတဲ့အဲ့တော့ပါရမီထူးတဲ့ပုဂ္ဂိုလ်တွေကမနာလိုသိမရှိကြဘူးလှတာကြည့်ပြီးသဘောတွေကြားတာပီတိဖြစ်ပြီးကြည့်နေရင်းနဲ့ဘုရားကတကောတော်နဲ့တဲ့ရုပ်ရှင်ပြသူလိုပဲမှတ်ပါနော်ဖေးဖေးနဲ့ရက်တစ်ခါမြတ်တော်တစ်ခါခတ်လိုက်ရင်အတက်ကကြီးွားရင်ဟိုကတစ်ခါခတ်လိုက်ရင်တစ်ခါကြီးွားရင်အဲ့ဒါတော့ကတ်လိုက်တဲ့နေ့ကဘာကြည့်ပါအိုးအိုးသွားတာခက်လိုက်တယ်ခက်လိုက်တယ်အိုးအိုးပြတော့နောက်ဆုံးမေအနာရောဂါဖြစ်အဖောက်ရညီးသွားပြီးတော့လဲသွားပြတ်တော့ခိုင်းခိုင်းနဲ့ပုတ်ပွားပြီးအယိုးတွေချက်ဟိုကြက်သိန်းဝန်းကျင်ထလာအောင်ဖြစ်သွားတာ
อาพยาไอ้รอมาจะได้เว้นทางมาพยามาเดียบีรอได้อาจารย์กิริดาวดีใจเนี่ยแต่อะไรซะอู้เฮ้ยมรณะอาตุบักมันเนี่ยแต่ปลายด่านเลยเช่นเราดูได้จากน้องมาพยาที่ขณะที่บีรอเนี่ยได้เสียมชีจาวตีเรียกกุนท่านเหมือนจังสุลมาแกแต่มาที่กองมันทำละนายก็เจ้าบ้าบีเลยยันเช่นเรามาพยาขณะงาบัตรบัตรจังเช่นพยาเลยตัวแต่ท้ายเนี่ยเนี่ยกูไปตัวแต่บ้านเช็ดว่าที่ท่าธรรมบัตรธรรมวิจารธรรมแต่ในวิจิกิจโสวิกดากระดังกระโดวิดาริจาปะโดอปาราเปเสียตัดติดตาเลยถ้าดูชาวโลกไม่ได้เพียงบอกว่าสมวิสุขเช่นเช่นจุบาบีแต่ปีนี้เพียงบิดาโอ้แล้วมันไม่รู้ติดติดเพียงสมัยเช้าจ้าบาบีย่างแล้วเราเองเนี่ยย่างนี่วีเนี่ยเราเป็นวันนี้มีอย่างเช่นมาเนี่ยพยายามพูดกันอย่างละสุดเช่นเราพูดอะไรตุพูดอะไรปุ่มยาบาเร่พี่เราอย่างว่าวุฒิออมเป็นลูกคนดาวนวลาไปแต่เราเดียมันใครมาเราตั้งแต่วันสวรรค์ตาอายาอย่างคนเป็นเลยมาจากเนาะแต่ตาตาหน้ามาอย่างมาพี่พี่ไม่จ้าบ้าสิมีทวีเนี่ยอย่างด่าว่าลาไปเจน่าบอดมีอาลูกะที่เจริญเนี่ยดูดูจ้าอาลงหาอาหงละติดเดล่ะพอทำยาอาลงดียุ่งหน้าบองลองมีอยู่ชีสัตดาละปีทองนาละแล้วแค่นั้นมีหาลองนาละยิ่งนาละเอ็นี่มีดอกกาเลยลองนำผู้บองยิ่งนี่ทำไปเบ้ที่มีดาอาลงบองก็ปีทองนี่ทำจีนน่ะที่มันยิ่งนาด้วยรู้ไหมแค่นั้นมีอันยิ่งเมื่อแกสูงเช่นเช่นมีบาราบาจะน่าเสียใจด้วยรู้ไหมมีเจ็บว่าเนาะแล้วไอ้มาตัวได้บางพิเดชินงะเช่าท่าเราเพื่อจะทำบ้างแต่อะไรเมียนว่าเราเนาะพยายามเช่าท่าเลยพี่เรามาพยายามเนี่ยแต่เราไม่ได้จีมาพี่เราอ่ะแล้วมันพยายามพยายามจะสีไปด้านเนี่ยเอากูมาลามีเลยพยายามกูมาลามีเลยพยายามเลยพี่มาพยายามพยายามเราชอบเด็กถ้าเราแต่มุ่งชีวิตยาดีปีนี้ไปดันเนี่ยวันนี้ย้อนยังปีนี้ได้พี่เราไม่ลาบาร์เลยพี่อาเราบอกนะนี่นี่ดีนะตัวมาลาพี่ดานี่เราบอกนะแต่เราวันต้องมาทวดเด็กปีนี้อยู่เช่นเช่นปีนี้ไปดันเนี่ยแต่มุ่งชีวิตยาถ้าปีนี้มาปุ๊บชีไปดันเนี่ยมันได้ยองสองตัวพี่นี่ได้พี่อาพี่เราไม่ลาบาร์เลยพี่เราพี่เราต้องมันฮะพยายามแบบนี้ตัวแบบนี้แบบนี้พอเนาะพยายามมีรถได้อยู่ว่าต้องมันนี่ได้เนี่ยเราบอกนะไอ้เราไม่จะมาแต่ไงเราพยายามเชื่อคนมีจิตอาภูมิตัวนี้ด้วยไอ้มันดังเสียเนี่ยวัดตัวมาจิตเลยได้พยายามล้มยาเอาแล้วพยายามทำอะไรไม่ชิวละเอาแบบนี้ไอ้เราแต่โมจิจะได้เราชีไปแต่เนี่ยไม่ได้ยอมสั่งพี่หรอกแต่เมื่อเอาเนี่ยพี่เอาเนี่ยส่วนใหญ่ไปดูชาวนาเราก็สีวายสีวายเนี่ยยาวหลานเลยพี่อายาวหลานเมโรเซมาละยันโดยันเซมาละยาวหลานเลยวัดดาวนุ่งอ่ะพี่อาไม่นุ่งจะสกายสีไปเลยเช่นพี่อาเนี่ยตอนเรายาวเราพยายามไปบ้าลุดดาวมาเลยแล้วพี่อาเช่นอ่ะยันโดยันจริงนี่ตัวดาวันพี่ลุยฮันมาพอยาวตัวมาตีไปเลยแล้วสกายนั่งลีเตไม่ได้เตเพื่อจูซีว่าผมยังลุตาเราเปลี่ยนดาวนาเลยลุไม่ได้จ้ะตาเราอะและขณะตัวเดินไปเพื่อหรือว่าเรื่องนวยบาลเนี่ยผมงานจีเนี่ยเช่นมีเช็คบาลเลยไหมมีเพื่อได้มีเลยไหมจูซีว่าชีบาลเลยไหมสิเป็นตายาบาลเลยไหมเพื่อลุตุมีนาตุเสาะจ้ะเพื่อเช่นอะงานเพื่อเนี่ยจีเนี่ยขามาเนาะสวัสดีท่านผู้มีน้ำถ้าเราเรียกอายุสิบวันเลยงาพยายามไม่มีมือดีแต่มีหรือเปล่าเลยแต่แกอะไรมันนั่งกองในมีนุ่นนั่งกองเนาะเอาไว้แบบยาวละพยายามอย่างนั้นเลยอยากดูมือสีเลยหนาวพยายามเอากองมีนี่หรอถ้าเราเรียกอายุสิบวันเลยไม่ปีมือเลยแต่ข้าแต่ไม่อยากอายุสิบวันเลยงาพยายามเนี่ยไม่ปีมือเลย
အဲမြေကြီးကြီးပါကြီးပဲတွေ့တယ်။ဘာကြီးပါကြီးလဲ။အဲ့တော့တမန်လူတွေရဲ့ညံကတော့ဘိုးအိမ်ကြီးစီးပွားတွေတက်အောင်လုပ်မယ်။ဗမာလည်းငွေတွေထပ်စုအောင်မယ်။ဘုပြောကြကောင်းတာတွေစိတ်ဝင်စားပြီးကြီးပါကြီးရှာရမှာပေါ့။ကြီးပါကြီးကြီးပါကြီးလုပ်ကြမှာပေါ့။အဖေရညံတော့ကြတော့အဆုံးတင်မြင်ထားတော့ဟုတ်ဘူးလေ။တော့ဝတ်တော့မှလည်းနေတာဖြစ်နေတာဟုတ်ပါ့လားအာရုံတတ်တဲ့ခန္ဓာ၅ပါးလည်းမသိဘဝအဆုံးကိုလည်းမမြင်စဉ်းစားကြအိမ်ထဲမှာအဓိကထားနော်မမြင်တော့ဟာကဲငါအကောင့်နဲ့ထင်တော့မှငါမျက်နှာငါလည်းငါချီငါအိုးငါအိမ်လို့ထင်မှသွားဘူးလားချုပ်ဆက်ဆက်တဲ့ပြင်ရွေးချယ်တယ်ရွေးချယ်တော့လည်းအဆုံးစံမသိဘူးစဉ်းစားပါအတ္တဝါအာရုံကြီးပါချမ်းသာဖို့ဘုသူကြည့်လိုက်ကြည့်လိုက်ဘုဒ္ဓပညာဥစ္စာတဏသဟယာမြဘေသူပွားအံသူအတောင်းတာတောင်းမှုကံကြောင့်သာမပါဘူးလားအဲအဲ့တိုင်းဖြစ်ရမှာဘုသူကြည့်လိုက်ကြည့်လိုက်ဘလို့တော့တောင်းလို့မရမလဲဆိုတဲ့ခေါင်းစဉ်ပဲအများနဲ့ရွေးချယ်နေစီးပွားဖြစ်နေပြီလေဒါလမ်းမှန်ပဲဘုသူပုဂ္ဂိုလ်မြင်လိုက်မလဲတော့ခွေရစကလျာစသူ့ဘာတွတ်တဲ့အောင်မြင်ဘာလို့ပြရမလဲဆိုတဲ့ရွေးချယ်မှုရှိရင်သူချမ်းသာပြီဟုတ်ပါလားနည်းလေတယ်နော်ဒါပေမဲ့အဲ့အရာကိုအချိန်မပေးဘဲနဲ့ကိုချမ်းသာဖို့ကိုကြည်ပွားကိုရွေးချယ်ကိုပျော်ဖို့ရွေးချယ်တယ်ဆိုတော့အစုံလန်းဖြစ်မနေဘူးလားတကယ်နော်အဲ့တော့အစုံလန်းသွားတဲ့ပုဂ္ဂိုလ်များပါတယ်အများချမ်းသာရွေးချယ်တာတောင်းမှအပေါ်ဆန်သွားရတဲ့ဗျမဖြစ်မယ်နတ်ဖြစ်မယ်ပြီးတော့ပြန်မလဲဘူးလားအဲ့တော့နှမျိုးလုံးကိုဘုရားဝတ်တော်မရေမထွက်ဘူးလို့မြင်ထားတာလေအဲ့တော့ကြည့်ပါရင်တော့အားဆိုင်တာလည်းပဲအကောင့်ထဲမဟုတ်တာအကောင့်ထဲလုပ်ပြီးတော့အားဆိုင်တော့ကံအကျုပ်ပိတာမသိတဲ့ပုဂ္ဂိုလ်တွေကကုသိုလ်မဖြစ်ဘဲနဲ့စီးပွားရေးရှာတော့ကုသိုလ်အသုံးချမှာမရတာဖြည့်ထားတဲ့အားရှိတော့ပဲအသုံးချလို့ရမှာပေါ့ဟုတ်ရဲ့လားမဖြည့်ဘဲနဲ့အပြောပန်းလို့ရင်းနဲ့အသုံးချရင်ချရင်တော့ကုန်လဲတော့ရှိတဲ့စီးပွားကုန်မှာပေါ့ကြီးလေဆင်းလေဖြစ်သွားမှာပေါ့တော့ပေါ့ရဲ့လားဒီနေ့လည်းသူမသိတဲ့အဲ့တော့တည်ရထားအောင်တဲ့ကုသိုလ်ဖြစ်အောင်လုပ်နေမရသေးဘူးလေဝတ်တုံးမှလွတ်ပါမလားအဲ့တော့ချက်တော်တွေဟာတဲ့တားတော်တွေဟာဒီစိတ်နဲ့ဆက်သွားရင်တဲ့အကျဉ်းချင်းတရားမှလေအကျဉ်းပါလေဓာတိတရားဖြစ်လိုက်လဲလိုက်နေဝတ်တုံးမှလွတ်ပါမလားဤလေတာဝဓမ္မဝဝိပါကနောက်ပါလေဘဲဘွားရရတွားရမနပါလေမနောတကားပွင့်အောင်မလောင်ဘူးလားအဖြစ်မှပြန်ပြီဆိုရင်ဣလေသာဝကမ္မဝဝိပါဒအထက်ပြီအဖြစ်မှပါအောင်မယ်ကိလေသာဝကမ္မဝအဆုံးစံယဟတုလဲပြီးတော့တရားမှလေတေတော့ဟာတဲ့စဉ်းစားပါဒီခန္ဓာအင်းကြီးတွေကစတာကတင်းငယ်တဲ့တက္ကသအကြီးဖြစ်ဒေသမျိုးသာများမပါဘူးလားအဲဒါပြုကြအိုးအင်းကြီးဆောက်ကြမျိုးသာဖြစ်တာပဲလေအဲ့တော့အမကြီးကမြင့်မြင့်လာတော့တာပေါ့။ဟောပါလား။ဒါမလို့ကြီးပါရေးလို့တွေးတဲ့ပုဂ္ဂိုလ်တွေကအမှန်တော့မကြီးကြီးပါရေးဖြစ်နေပါလေလို့မကြားရမယ်။ဟောပါလား။နားလည်ပါတယ်နော်။တော့ဒီတရားမဲ့ဘုန်းကြီးကအရင်ငယ်လို့မိဘလို့တွေးတဲ့ကလေးတွေမခေါ်ရင်းသေးတာပါ။အမှန်တော့ဘုရားရဲ့ရတော်ကြီးကဝိကတေကေကိုပြတ်ထွက်တဲ့ဒီလံဘုရားပြီးခဲ့တာ။အားဆိုင်လိုက်တယ်စီမံကိန်းတွေချတယ်ချတော့လည်းညံမလာပါခေါ်လေခံမယ်လေခံဆိုရင်ဇာတိလွပါမလားအချင်းချင်းတည်ရတဲ့ဘေးကြီးကိုပြေးနေတာဖြစ်တော့ကြောင့်ကြီးပါကြီးကြီးပါကြီးနဲ့အားဆိုင်တဲ့ပုဂ္ဂိုလ်တွေဟာဘာကြီးပါကြီးဖြစ်နေတာလဲအချင်းချင်းတည်အချင်းချင်းတည်ရမှာလေသဘောလားအဲ့တော့ဒီတော့တွေဟာအမှန်နားလည်သွားတာဝတ်သုံးပါးကိုလည်းရှင်းရှင်းတွေ့သွားတော့မှဘုရားရှင်ကညံတယ်လေဘာသာညာလဲပြေးလိုက်ရောတဲ့စဉ်းစားအကျဉ်းသာကိလေသာဘာနဲ့တတ်တာလဲအလသာလဲတဝင်ကညာလဲရှင်းတော့အိုနာဒီနဲ့တတ်လိုက်တာဖြစ်တော့ကြောင့်ရှင်းမသွားဘူးလားအဲ့တော့မှအမနာဖြူဖွေးတဲ့ဝဆိတ်ဆုတူတစ္ဆာလဲပြတ်လိုက်ရောရတနဆက်ပြတ်ပြီတဲ့ဒိဋ္ဌာဓမ္မအမှန်မြင်သွားပြီနော်ဖတ်တာဓမ္မကိုယ်တိုင်ရဆက်ရောက်သွားတာဒီဝဲအဆုံးမြင်သွားပြီအချိန်နဲ့အမြအဟောင်းလားအတက်တက်လား
ဖြစ်ဆက်တာလားဘုရားအဆုံးလားအဆုံးတတ်တာရှိနေတယ်လေ။ဘာပေါ့လားသူစူးစက်တဲ့ကြည်လေးလေးမြင်လေးလေးဘာပေါ့တယ်နော်။ဘုဇင်းကိစ္စဒုလောဒုလမရှိတော့ဘူး။ထက်ကတကသုံးတာလေးမြင်လေးလေးရဲတင်းတင်းဖြစ်ပြီတဲ့။ဘုရားသာသူများပြောမှုတော့ကိုယ်ရဲ့ခိုင်ခံသွားတော့မှယဟန်းမောင်ယဟန်းမောင်ဘာကိုတောင်းတော့တာတဲ့။ဘာပေါ့လားအဲ့လည်းပြီးတော့အဲ့တော့ခုကပြန်သုံးသပ်ကြည့်တော့ဟုတ်လားယူမထင်နဲ့ကြီးပါရည်ကြီးပါရည်လို့ပုံဖော်သမျှအားလုံးကဖာကြီးပါရည်လေဟုတ်တယ်ဘာပေါ့မလားတောင်ကလေးတခါကျဖုန်းဝေယပြောတဲ့အတန်လေးသဘောကျပြီလေဖုန်းကတဲ့တက်ရှိတွေကိုဥစားပေးပြီးတော့လွတ်မြောက်အောင်လုပ်နေတော့တက်မဲ့အစာဦးတွေကိုစိတ်ဝင်စားဘူးကလေးတွေကြမ်းဖန်ပြောတတ်တယ်ဟုတ်တော့ဟုတ်တယ်လို့လို့ပဲဟုတ်လည်းဟုတ်ပါတယ်။ဟောတော့တရားဝဲဖြစ်ပြီးရောပေါ့။အစာဥတ်အချိန်ပြေးနေမယ်ဆိုရင်တရားဝဲကနှုတ်ကြမှာဟော။အခုလည်းဘုရားဘုရားလည်းမြန်မာဟောပေါ့တော့ပေါ့လား။တော့တော့ပြစ်လာမှာပေါ့နော်။ဆိုတော့ပြစ်အောင်စောင့်နေမယ်အချိန်အများကြီးကုန်သွားမှာလေ။အဲ့တော့ကလေးတွေပြတ်တဲ့တည်းမဆိုမြင်တတ်သားပဲလို့တက်ရှိတွေကိုဦးစားပေးပြီးတော့လွတ်အောင်ကြိုးစားနေတော့တက်မြေကိုတိတ်စိတ်ဝင်စားမှုဆိုတာလေ။ဟုတ်တော့ဟုတ်ပါတယ်။ဝင်ခံမှာပဲလေ။ဟောတော့ဒါအရေးကြီးတာဟော။တော်ပေါ့လေနည်းလည်းပါတယ်နော်တရားဝင်မှာပဲထပ်ပြီးတောင်းမှန်နေတာအချို့တရားရှိတဲ့ကလေးတွေရှိပါတယ်ဒီဒီပွဲကိုဒါကျင်ညလားအဲဘုန်းကလည်းပဲနေရာလည်းခက်ခဲရှိတာတရားကလေးတွေလည်းဟန်ချုပ်ကြတော့နုညံ့တဲ့ကလေးတွေကြတော့ဒီအားရည်ရွယ်သူမခံနိုင်ပါဘူးလို့တော်ပြော်လည်းလူနည်းနည်းပဲတတ်မှတ်ထားတာနေရာလည်းမရှိတော့ဘုန်းကြီးအဲ့ဒါကိုတားမိတာလေးတွေရှိတာပေါ့နော်အချို့ကလေးတွေလည်းပဲဒါသာတရားရှိတော့စိတ်မကောင်းကြလည်းရှိတယ်ဒါမှနောက်တစ်ချိန်အကြောင်းရင်းပေါ့နော်ထပ်လုပ်ပြပါမယ်လို့လည်းတောင်းပန်ပါလားနော်ဒါကောင်းပြီနော်ဆက်အောင်ဒီတော့ဒီကချက်ကအားဆိုင်ပြီးတွေးလိုက်တယ်ကြီးပါရင်လို့စီမံကိန်းချတွေးလေလေညံမလိုက်ကံဣလေသာဝကဲအကျိုးပေးရပ်ပါမလားနောက်ပါကြလည်းကဲဘယ်ခန္ဓာရရဩနာတိလွတ်ပါမလားအမြည်ကြီးရကြီးမြင့်မလားဘူးလားဒီလိုနဲ့ဘုသုံးမမဆုံးမနဲ့လေရင်တဲ့နောက်ဆုံးပဲရတော်တရားတဲ့အချင်းချင်းတရားလို့ရေကြီးပဲမျက်လာမှာပေါ့တဲ့။ဘာပေါ့လဲ။ဒါမြေကြီးဒီပါရဖြစ်နေပါတယ်။ဘာပေါ့ကြလား။နည်းလည်းပါတယ်နော်။ဒါမှမလို့အချို့ပုံသားတွေကဘုရားကိုအင်းတဲ့လောကကြီးပါရဖြည့်စည်တဲ့ပုံကိုယူလို့ဆွဆွဲကြတာ။မဟုတ်ပါဘူးတဲ့တော့ပေါ့လား။တကယ်တော့တတ္တဝါတွေဆင်းရဲလွတ်မြောက်ဖို့အတွက်ပါပဲဆင်းရဲပါလေနတ်လည်းပါတယ်နော်ဘာပေါ့လဲကောင်းပြီနော်အခုတင်တဲ့တင်ငန်းစာအစင်းမြင့်ကြတော့လောကနေရာတော်တော်လေးပွာလာပြီလောကအမြင်နဲ့ပါလေတော်တော်ပွာလာပြီနော်ဒါမှမဟုတ်ရင်လူရွေးခေါ်တာပါဘာပေါ့လဲယောက်ျားအောင်ဖြစ်ရမယ်အသက်40နဲ့50ကျားဖြစ်ရမယ်50ကျော်ရင်ပူကြိုက်တာပေါ့မအရာဥရင်လည်းတခါညာမလိုက်နိုင်တာမို့အောင်ဆိုနေမချိုးပါဘူးသူပြောတာနားလည်လားနားလည်တယ်နော်ကောင်းပြီဒီတော့မှတ်ကြပါကုသဏ္ဍမကပါရမီတက်ခံကောင်းတာတောင်းမှအချိန်ဖြိုးမိလို့အချိန်မေးမှားမိလို့မာရဏလည်းများတိဒ္ဒလည်းများအခုနေမှာရသွားလားမရဘူးဒါပေါ့လားဖေရလက်လျှော့လဲရတယ်နားလည်ပါတယ်နော်တက်ခံအမောင်လူတွေများလာလို့ခုနပြောတဲ့ပုံနာအုပ်စု9ယောက်လက်ကြည့်ဘဝ900နဂါဖြစ်တဲ့ပုဂ္ဂိုလ်လည်းဘုရားညံပေးတာကိုရင်းနဲ့ရောက်ပါမလားသမထန်နေလေအမြောက်ဘ900သမားဒီဘဝ900သမားနက်ခတ်ကြည့်တဲ့ပုဂ္ဂိုလ် 900 သမားလည်းအမောင်ထုံလုံးအားကြီးတော့နားမလဲဘူးတောင်ဘုရားချက်တန်းတဲ့လွယ်တယ်မထင်နဲ့တဲ့လွယ်တယ်မထင်နဲ့တရားရောက်ဖို့လွယ်ပါမလားအခုကတော့ဝန္တာပိတိဖြစ်ကြအော်ထိုးထွင်းတို့ဖောက်ထွင်းသိလာတာတော်တော်လေးကိုပါမီအားကောင်းလို့ပဲလို့ပြန်လဲသုံးတတ်တဲ့မိဘအပ်တဲ့မာနလို့ခေါ်တယ်ဘယ်လိုခေါ်လဲမာနတိထားရတယ်ဓမ္မတရားတရားတူမှာနည်းလေးပြီနော်တောင်းပြီနော်တခါဆက်ပြီးပြေးကြည့်ပါရောဆရာဖေးကဆုံးမပါတယ်သူရှိတဲ့ရောဆရာဖေးဆုံးမတာနော်အဲကံကပြေးတဲ့ကတ်တဲ့ချိန်ကပါလာပြီးသားပါဗျာတဲ့ပါလေအဲ့တော့အတိုင်းအတာတစ်ခု
အတွင်းလေးပဲနေဝင်ရပြီးတော့ခန္ဓာအင်္ဂါလေးပဲဗျာတဲ့ဘာနဲ့တူလဲဆိုတော့အငါပစ္စည်းနဲ့တူတယ်တဲ့ဘာနဲ့တူတာလဲရာဇူးတွေစီးတွေနဲ့အားလုံးအငါပစ္စည်းတွေပါဗျာတဲ့အကုန်လုံးကအငါပစ္စည်းဆိုတာအပိုင်းမှမဟုတ်တာအချိန်တိုင်းရဲ့ပိုင်ရှင်ရပြန်တောင်းမှာပေါ့အဲ့လိုပါပဲအလုံးရှိတဲ့ခန္ဓာအင်္ဂါစရှိတဲ့စီးတွေအားလုံးကရုပ်တဲ့တည်းမထားရဘူးလားအဲဒါမျိုးကိုယ်တော့မပါပါဘူးပါလားပိုင်လာမပိုင်ဘူးလားသိကြပါလေတကယ်အပိုင်မှမဟုတ်တာလောကပညာရတာစာယုံစာရန်နဲ့စာယုံကမလက်မှတ်ထိုးပြီးပိုင်နေတာပြောတာပါရှိတဲ့စာရက်ဒီမြကြီးကြီးအိုးအိန္ဒိယခမည်းပိုင်နေပြောလားလက်တွေရှိတယ်လည်းခမည်းလက်တွေပြောလားအဲမနောတွေ့တဲ့အမှုရာပေါ်တဲ့ခမည်းပိုင်နေပြောလားဘုရားမှာပိုင်တာလည်းမရှိဘူးလေဟုတ်ရဲ့လားမပိုင်တော့အပိုင်လို့ပြီးတော့ကံမြောက်နေတဲ့သဘောကြောင့်ဘုသောမထွက်ပါမလားတကယ်ပိုင်နေပိုင်နေဆိုပြီးတော့မန်တဲ့တဲ့ပုဂ္ဂိုလ်မှန်လားမလားအဲ့ဒါပိုင်နေပိုင်နေဆိုမန်တဲ့ပြီးတော့စဉ်းစားပါကိုမှားတာကိုပြင်ရပေါ့နော်ပိုင်နိုင်မှုတွေပုံဖော်ပြီးတော့အိုးကျင့်နဲ့မနေချမ်းနဲ့ဟုတ်လဲမဟုတ်ဘူးလေလေဝါးစားသလိုပဲပါရဲ့နော်အရေးကအကောင်လို့ပြောအိုးပီတိဖြစ်တော့အယူပါပဲဒါကြီးအယူပြုံးပြုံးနဲ့ခေါ်တာပေါ့ဟောပါလားမှားနေတယ်တဲ့ဒီလိုအပိုင်မှမဟုတ်တာသိလဲမလားမပိုင်နဲ့အပြင်မှာတဲ့အချိန်တိုင်းကမြေကြီးရပြင်လဲစီးတူမရဏကြီးရစီးနေတယ်တဲ့ဒါစီးတာလဲအခုအတ္တကချူတခါထုတ်မှာပြန်နေတာလားအိုလာလားကိုယ်လည်းပဲကိုမနာနာသွားနေပါလေယောဂါတွေဘုံတော့မှတည်ကြနေပါလေတည်တဲ့ဘက်ကိုသွားမနေဘူးလားတိတ်မကြာကြာမနေရပါဘူးတော့ပေါ့လားအဲ့တော့အယမ်းမအိုခဲ့အယမ်းမနာခဲ့မှာညံကောင်းလုံးလေးမှာထွက်လန်းရှာဖို့မတည်ဘူးလားအဲ့တော့ချင်းကနည်းနေပြီလေတော့ပေါ့လားဒါကချမ်းသာတာလည်းရိုးနေပါပြီဒီတဲ့မြောက်တာလည်းချမ်းသာဖို့ပါပြီတော့လောက်ပြီပေါ့ဒီနေရာရှာရင်ရောရှင်ဘုရားစည်းဝါးကြမှာလားဆိုတော့မကြပါဘူးမဟာကုသိုလ်ဖြစ်သောကြောင့်ဖရာများပါတယ်ပူဇာမလိုပါဘူးတော့ပေါ့လားနည်းလေတယ်နော်အဲ့တော့ဒါတွေကိုအဓိကမထားရဘူးတဲ့ဝတ်သုံးမထွက်ရေးကိုအဓိကထားရမှာတော့ပေါ့လားတခါအာကုထင်ထားတဲ့အိုးရိအိနေစည်းဝါးကြီးတွေလည်းပဲနောက်ဆုံးမိတေဂန်ဤဆဲဆဲအချိန်ဝေရတွေးခတ်အသက်ရှူနိုင်ရင်သေးပါမလားသေပါပါဗျာအသက်ရှူနိုင်ရင်မသေးဘူးနော်မရှူနိုင်မှအေးပါဒီကနေ့မရှူနိုင်တဲ့အချိန်မှာမွန်းကျက်တဲ့ခံစားမှုမလားဘူးလားမွန်းကျက်တဲ့ခံစားမှုနော်အဲ့ဒီအချိန်မှာမျက်စိကလည်းမမြင်တော့ဘူးအာရုံကြိုးတွေတည်ပြီးဟုတ်နားလည်းမကြားတော့အနတ်ရသားမပေါ်တော့ကိုယ်မှတော့လောင်မှာပေါ့မရောတကားလည်းပွင့်နေเอกังเทินပြီးတော့အမောင်ဖုံးတဲ့ပုဂ္ဂိုလ်ဆိုတော့ငါ့ကိုကဲပါဦးသာသမီတွေကိုပုံဖော်ပြီးကဲပါဦးလို့ဩအောက်ဆေးရုံပို့ပါဦးနားလည်ပါပြီလို့ဩအပြင်ကကြားမှလားကြားတော့ဘူးလေအဲ့ချိန်မှာအာကိုထင်ထားတဲ့ဟိုအိနီတိုက်တာတွေလည်းပဲကဲနိုင်လားတနည်းတရားကကဲနိုင်လားခင်မုန်းကရောအာဂုအစေဟုတ်လို့လားရွှေရည်ဝရရောအဲ့ဒီကားရရောကိုယ့်လက်ကိုချီရောမလို့ရသေးလားနေရတယ်နော်ဘယ်တော့ဟားလို့ရသေးလားအသက်တော်ရှူလို့ရသေးလားအာဂုမြေကနေတရားမှလေတော့ပေါ့လားအဲ့တော့ဘုရားကအာဂုအစေမဟုတ်တာတွေဟုတ်တဲ့အာဂုဖြစ်နေအချိန်ပေးတယ်ဆိုတာမှန်လားမှန်လားဘာပေါ့လဲအခုအစစ်မဟုတ်တယ်ထူတော်ပြီးတော့အချိန်ပေးနေတော့တကယ်အာကုအစစ်မဟုတ်တော့တကယ်လည်းတေဘောဒီဘောရောက်ရောကုသိုလ်နဲ့တေပါမလားတင်နိုင်တော့ဘူးလေတသိန်းတရားအာကုသိုလ်နဲ့တေတာဖြစ်တော့ကြောင့်တယောက်တောင်မှလုဘနာဘပြတ်မလာဘူးတဲ့ဘာပေါ့လဲဒါမလို့အချိန်ပေးမမှားပါသေးနဲ့လို့သတိပေးပါတယ်အချိန်ပေးမမှားပါသေးနဲ့နော်အချိန်ပေးပါလေအမြင်မှန်နေကြတယ်အာကုအစစ်မဟုတ်တာတွေထူထောင်ပြီးတော့အချိန်ပေးတာများနေတယ်
ဖယားရှိခိုးခြင်းတောင်မှမပြေးချင်တော့ဘူး။ဒါဘယ်လောက်ထိဆိုးသလဲဆိုရင်ရှားရင်ဖွေနဲ့အသက်ရှူတာတောင်မေ့နေရတယ်။ဘာမေ့တာလဲ။ဆိုအရန်ဆိုးမနေဘူးလား။ဟုတ်တယ်။ကိုညာနာကိုသိထားကြပါ။အဲ့တော့ဘယ်ဟာမှလည်းအပိုင်မှမဟုတ်တာ။နားလည်မလား။ပြင်းပြအားလုံးကလောက်ကင်နေရတာကတဏှာကျုံလို့ခေါ်တယ်ဘုရွကျော်လဲအမောင်ဖုံးလိုက်တော့ရေကိုအကောင်းထင်းနေငါထင်းနေငါပြည့်ထင်းတော့မှသူကရွေးချယ်ပေးတာလေတဏှာဆက်ကဘယ်လိုလုပ်ရင်ကောင်းမယ်ကောင်းမယ်နဲ့ပုံလေးတွေရွေးချယ်ပေးတာရွေးချယ်တဲ့အတိုင်းကိုစုံမချေချပြီးတော့အကောင်းတဲ့ဘုရွကျူးစားကြတာဒါပေါ့လားအဲ့ဒါရေကောင်းထင်းနေပြီးချုပ်ဆက်နေပြီးရွေးချယ်ပေးတာနော်အဲ့လိုလိုရင်ပုံစံနဲ့ပူကောင်းမှာဘလို့ကောင်းမှာတော့အကျင့်လေးရွေးချယ်ပြီးတဲ့အတိုင်းအဲ့ပုံလေးကိုအကောင်းတဲ့ဘူးဆုံးဖြတ်တာဥပါတာလေဘဘမချင်းကအာထုံနေရတာအာထုံနေတော့အာဘုရုခိုင်းတာလည်းမျိုးတော့မှဘုရားတဏှဂျွန်းလို့ဆုံးမှာပါတယ်ဘုရုကျော်လဲဒါပေါ့လားနည်းလေတယ်နော်ရွေးချယ်တာတမအများချမ်းသာဖို့အများနှလုံးအေးဖို့တို့တဲ့ဘူးရွေးချယ်မိတော့နည်းနည်းလေးတော့တက်တာရသေးတယ်ကုသိုလ်တရားဉာဏ်လေးလည်းပေါ်နိုင်နေတယ်နော်အလိုမျိုးပဲနဲ့အယတာဖို့ပျော်ပါဖို့အပေါ်ထားဖို့ဘယံပဒံမျိုးရွေးချယ်တာကိုကြိုက်တယ်ဆိုရင်တော့အဆုံးပေါ့တော့ပေါ့ဟဲ့လားနည်းလေတယ်နော်အဲ့မှာရွေးချယ်ပြီးတော့မနန်းတန်းသွားနေရင်တော့အထက်ဆံပါတော့မလားအဲအဲ့ဒါတော့သိထားရမယ်လေထားမကောင်းဘူးအချိန်နဲ့ဘာပြောပြောဘာလို့လို့ရွေးချယ်လို့ပဲပေါ့ဟုတ်လားအဲ့တော့ဒီညမှာလည်းမနေ့ကသင်တယ်လို့ပဲတကယ်တော့ကုသဏ္ဍမံကအောင်ထွားတိုက်တော့ခန္ဓာမြလောင်မနေဘူးလားအဲ့တော့ရောဂါတော့ယောဂါရတယ်လို့ပဲလေအဲ့လောင်နာမှာနောက်စီကအမောင်ဖုံးတာတော့ဒီမှာကတတ်တော်ထင်တော့ငါပေါ်မလာဘူးလားငါရွေးချယ်တဲ့အကြိုက်နဲ့ပေါ်တာနဲ့အောင်နဲ့အဆင်ပြေတဲ့အခါကျတော့မခံစားနိုင်ရလို့ဟုတ်ကဲ့လားအဲ့နော်ကြိုက်ရင်လည်းကြိုက်တာပီတိဖြစ်လို့မခံစားနိုင်လို့သဘောကျတော့လောဘအားဖြင့်အတန်ထွက်လာကြတယ်။ဘာမှကျတော့ဒေါသအားဖြင့်အတန်ထွက်ကြတယ်။မရေမရမောဟအားဖြင့်လည်းဘာပြောမှမသိပြောနေတာပြောနေကြပြန်တယ်။ဘာပေါ့လဲ။အမှန်တကယ်တော့ဘက်ကဖြစ်ပေါ်တဲ့ယောဂအပေါ်မှာအဆုံးကိုညာနဲ့မမြင်တော့ကြောင်းယောဂကိုမကြောနိုင်တာခေါ်တယ်။ဝိညာဉ်မကြောနိုင်တဲ့အတူတူပဲ။ဒါမှမဟုတ်ကံမြောက်ကြတာ။ဘာပေါ့လဲ။ဒါစကားတွေပြောတယ်ဆိုတာဒီတကယ်တော့ကံမြုပ်တဲ့သဘောဖြစ်တော့ကြာယောဂါကိုအဆုံးမမြင်တော့ကြာမကြောနိုင်လို့လွတ်မြောက်အောင်မပွားနိုင်လို့ဘာပေါ့လဲ။ယောဂါလည်းအော်တယ်လို့နားလည်းထားရမှာ။နားလည်းပါတယ်နော်။အဲ့တော့မှရွေးချယ်ပုံလေးကမြတ်တန်တဲ့ရှင်လို့ရွေးချယ်ရင်တက်တာရပါသေးတယ်။ဉာဏ်ကအားပေးတယ်။မဖို့နေပါလှမ်းလှမ်းပြီလား။ကုသိုလ်ရောအဆောင်တင်မှုလားတော်တော်တကယ်အပြတ်ဖြတ်တော်မယ်ဆိုရင်တော့ကုသိုလ်ကလည်းဝတ်သုံးပါလေသေးတော့ကြောင့်ဆရာဖေးကကုသိုလ်ကိုတောင်းပါပဲဝတ်သုံးပါလေတော့ကြောင့်ကိုရှုလိုက်ပါတော့မာကုသိုလ်ရှုခိုင်းတာမဟုတ်ပါဘူးကုသိုလ်ရှုခိုင်းတဲ့စကားဆိုရင်သိမကောင်းပါဘူးဖေးကမကောင်းဘူးရှောင်အကုသိုလ်ရှုခိုင်းတာမဟုတ်ဘူးနော်အဲကိလေသာကိုဖေးကမလာအောင်လို့ဉာဏ်နဲ့အရှိရှိတိုင်းရှုမှတ်ခိုင်းတာသဘောလဲလည်းကုသိုလ်ဖြတ်ခိုင်းတာလားဟုတ်ပါဘူးနော်တတအကောင်နဲ့မဟုတ်တာအမှန်နဲ့တည်လေဝါရတယ်မှာသင်္ခါရလားဆိုရင်မဟာကုသိုလ်ကြီးဖြစ်ပါသေးတယ်တဲ့လွတ်ပါသေးတယ်တဲ့သဘောလဲဒီတိုင်းရှုမှတ်တယ်ဆိုရင်ကိလေသာကုန်ခန်းတတ်တည်မကုန်နိုင်ဘူးလားဟုတ်တယ်အဲ့ဒါသွားကြရမှာဒါဆိုရင်ဘုန်းတို့တခါဇာတိလာပါတော့မလားအမှန်တန်ရှင်းအောင်ဘုရားဟောပေးခဲ့ပါတယ်နားလည်ပြီနော်ဒါမင်းတာဝန်ကပြင်းပြင်းနဲ့တရားမကျင့်နိုင်ဘူးလားအလုံးကိုထိုင်နေကြတာမှတ်ကြပါတနည်းအားဖြင့်တဲ့ဘုရားလည်းနှီးမြှုပ်လို့ဟောခဲ့ပါတယ်အဖန်ဇာတိဖြစ်ရင်တဲ့ဘယ်ဘာရရတေးမှာပေါ့ဟုတ်ရလားတော့တေးတဲ့လမ်းကိုသူရောက်စီတဲ့အလုတ်ကတဏှာရဲ့ဥပါဒါရဲ့ကာမဘဝရဲ့ကိလေသာဝဓမ္မဝတနည်းအားဖြင့်အချိန်ရင်တေးရတဲ့ဘေးကြီးဘာကြောင့်ဖြစ်ရသလဲလို့မြည်တဲ့အခါမှာဒီဘက်ကအမှားကိုကျူလွန်နိုင်လို့ပါပဲ
အကောင်တဲ့မုဒ္ဒအကောင်တဲ့ထင်ပြီးတော့နှလုံးသွင်းပြီးတော့ဟာခံမြောက်တဲ့အရှိန်အဟုန်ကြောင့်တရားတာပါလို့မကြပါဘူး။ဒါပေါ့လေ။ဒါလည်းဘုန်းကြီးတို့အမေတွေမေတော်ကြီးတွေခမေတော်ကြီးတွေဘုရောတွေနေတော့တေကန်နီးနာဘုန်းကြီးကြီးပြီးတော့ဘလို့မှဟိုစိတ်ဆိုးစရာရှာမရအောင်ဖြစ်ခဲ့တယ်။ဘုသူစိတ်ဆိုးမှမတည်ဘူးလေ။မရှိမတန်ခံစားနေတာဘာမှလုပ်ဘူးလို့လည်းမရအောင်တအားခံစားရတာ။အဲ့မှာဘုရားအပြေပေါ်တော့အကြောင်းရင်းကမူလနဲ့ပြပဲအကြောင်းရပါလေဘယ်သူမှပြစ်တင်လို့မရတော့ဘူးလေအဲ့တော့ခန္ဓာငါးပါးဖြစ်ပေါ်တာအမှန်မသိအောင်ဖုံးထားတဲ့အဝိဇ္ဇာကြောင့်ဒီမှာအကောင့်တည်းထင်မိတာကြောင့်ဖြစ်တာလေဒါပေါ်လေတက္ကရာဒိဋ္ဌိနော်အမှန်ဖုံးလို့ဖြစ်တာအဲ့တော့အရှိကိုအရှိနဲ့အမှန်နဲ့လုံးသွင်းမယ်ဆိုရင်တော့တပန်ဇတိလာပါတော့မလားဒါဆိုတေပြီးမလွတ်ဘူးလားနားလည်ရတယ်နော်ထာတိမတကယ်ကြောက်တယ်ဆိုရင်နဲ့မှတ်ထားပါဘဝရဲ့တကယ်ပမထတကယ်အသေးစလုံးတွေးရမယ်လို့မှတ်ရမယ်ဘဝအဆုံးရှိပါတယ်အခေါ်လေဘဝအဆုံးဝိကအဆုံးနှုတ်တွေးရင်ဖြစ်ရင်ဇာတိလာပါတော့မလားလွမြောက်တဲ့ဓာတ်ပဲဝိမုတ်တိဓာတ်လို့ခေါ်တယ်ဝိမုတ်တိဓာတ်လို့ခေါ်မယ်ဘာပေါ်ရလားဒါဆိုကိုယ့်ရဲ့အဖို့ကောင်းမဲ့ဘောဘလို့ခေါ်လဲနားလည်မလားတမင်အခုတတ္တဝထိမိတွေးတဲ့ပုဂ္ဂိုလ်ရာမှတ်ထားပါဒီတေးတန်ခေါ်တဲ့အပြစ်ကိုကျွလွန်နေတာလို့မှတ်ရမယ်ဘယ်လိုခေါ်လဲဘာပေါ့လဲငြင်းတည်မဲ့ပြီးယူကကျွလွန်နေတာလေဘာပေါ့ကြလားနောက်ဒီနေ့တခါသုံးမပြန်နေအသိပါတဲ့အချွေအွဲ့လိုပဲတခါဥမာပြေးပြန်နေတဲ့ပေါ်တဲ့အာယုန်ကြီးကခန္ဓာငါးပါးပေါ်တာပါပဲအဲ့အရာကိုပေါ်လာတဲ့ပြဿနာမရှိဘူးနောက်စိတ်ကအမောင်ဖုံးလို့တတ်တွာချင်းလို့ကိလေသာဝင်လို့တာဖြစ်ရတာ။အဲ့ဒါကိုစိတ်အစာစားမှားတယ်ခေါ်တယ်ဘယ်လိုခေါ်လဲ။မှားတယ်တတ်တည်နေမပြောင်းဘူးလားပြောင်းတော့အဲ့တော့စိတ်ပါတဲ့အချွေဘက်နဲ့တူတယ်လို့ဆုံးပါတယ်စိတ်ပါတဲ့ပါလဲ။ဘာပြောလဲဆိုတော့နေဥစ္စာခန်းနေပြီးတော့ရင်ငတ်ပြီးမောလာတဲ့ပုဂ္ဂိုလ်တယောက်ကိုတဲ့အိတ်ထဲရနေအမောင်ဒီအခွက်ကလေးကတော့အေးလဲအေးတယ်ချိုလဲချိုတယ်အေးလဲတောက်လိုက်အမောပြေးသွားမယ်တဲ့ချက်ချင်းအမောပြေးသွားမယ်အဲ့တော့တဲ့အစိတ်ပြောပါနေတယ်တဲ့ဘာပါလားလဲတရကြရင်တော့အစိတ်တက်လိမ့်မယ်ကွယ်တဲ့တေးလာအောင်လဲခံစားမယ်တေးလဲတေးမယ်လို့သတိပေးတယ်တော်တော်ဘာမခံစားနိုင်တော့တောက်ချင်တဲ့ကများတော့တောက်ချနိုင်တယ်ချက်ချင်းတော့ပြောစရာမကောင်းဘူးလားတော့ကြာတော့အစိတ်တက်တာပဲတေးလာအောင်လည်းခံရတယ်ဒီလည်းတည်တယ်အဲ့ပမာကဲ့သို့ပေါ်တဲ့အာယုန်တွေကိုအဝိဇ္ဇာဖုံးတနှမ်းနဲ့ရှင်းပြီးတော့ကိရိတာနဲ့လုံးလုံးကြက်စားတဲ့ပုံကိုရာတဲ့အဲ့တိုင်းဖြစ်နေတာပါတဲ့အဲ့ဒါဘုန်းကြီးဖမ်းပြီးတော့မမထက်ပြီးသဘောပေါက်တယ်ဆိုတော့အာအတွင်းတည်းထဲမှာဘုန်းတို့ဣဇာယိဇာထက်ခေါင်ယေသူတည်းမှာလည်းသူကသူတငယ်ချင်းကုမ္ပဏီကိုသွားလည်ရင်းနဲ့ဒီကြွက်နေတဲ့နာလေးကိုရေးထားတာရွက်တွေတောင်းကြောင်းတော့ကွာတဲ့သူပရမအစာထဲမှာအစိတ်ပြင်းထန်လိုက်တယ်တတိယတစ်မျိုးလုံးမကုန်ဘူးတစ်မျိုးလုံးမကုန်ဘူးကွာတဲ့တကောင်တကောင်စားရတဲ့ပက်ခနဲ့တည်းကနောက်ကောင်တွေမစားတော့ဘူးတဲ့ဒါသူတို့ကအစိတ်ပြော့အစာကောင်းနေမှာထဲလိုက်တယ်။လင်းငယ်ရဲ့ကြားမှာတည်မဲ့အစိတ်ပြော့ခုနဖခင်လည်းအစိတ်ပြော့ပြောတာနော်ချက်ချင်းမတည်ဘူးအဲ့တော့အစိတ်ပြော့ထဲလိုက်တော့ဒကောင်ဒကောင်စားတယ်မတည်သုံးလုံးကောင်စားမတည်တရက်စားမတည်ဆိုစိတ်ချသွားတော့နှစ်ရက်စားသုံးရက်စားစိတ်ချစားကြတစ်မျိုးလုံးစားကြတာငါးရက်ကြာတော့တစ်မျိုးလုံးတည်သွားကြတာဘာအဲ့ဒါဖတ်ပြီးတော့ယူဆတော့ကွာတာပေါ့နော်အဲ့ဥမာလေးသဘောကျလုံးလို့ပါပဲဟန်သာနော်အဲဘုန်းကြီးခံစားမိတာကပြက်ကလေးတွေကိုခံစားမိတာဒီကနေ့ဆဲတဲ့မှာဒီအစာကြောင့်ဒေတယ်လို့သိသွားလားမသိသွားဘူးဒီအစာကိုတတ်တတ်သေးသွားလားဟုတ်လားကိုယ်ကိုတတ်တဲ့အစာကိုဘာလဲအတတ်သေးသွားလားအဲ့တိုင်းဖြစ်နေကြတာဘာပေါ့လားအမှုရာရည်ကိုအကောင်လို့ငါလို့ထင်တယ်ငါသမီးငါသားထင်တယ်စီပွားရည်လည်းငါစီပွားတာရတဲ့အိုးတွေအိမ်တွေကြည့်
အဲ့ဒါတွေကိုနှလုံးသွင်းပြီးတော့တန်းတားရင်လည်းတည်ကြတာဒါပေမဲ့အဲ့အာယုံတွေကိုအကောင့်ထည့်ပြီးကြစားတာဟာတည်ပြီလို့တည်စေလို့မသိဘူးလေတည်တဲ့အစားလို့သိမှမသိတာဟာပါ့လားဘုရားစင်သားနော်ဤအကောင့်လုပ်ပြီးတွေးနှုံတဲ့တွင်တဲ့ဟာကိလေသာတတ်ကြည့်မတိုးဘူးလားကိလေသာကိုကာမကိုဇာတိဖြစ်ဖို့အတွက်တရားဘောဖြစ်နေတာအဲ့အစာကိုစားခြင်းအားဖြင့်ဒီအာယုံတွေကိုအကောင့်ရင်းစားခြင်းအားဖြင့်ဒီကိုတည်မှာသဘောလားအဲ့အဲ့ဒါကိုကြွက်ကလေးလိုပဲဒီကနေ့ဆက်ဆက်ကြွက်တယ်လို့ပဲကိုယ်တည်စေတဲ့အကြောင်းရင်းလို့မသိဘူးတဲ့သဘောလားဒီအစာအာယုံအယုတ်အကောင့်ထင်စားတဲ့ကျက်စားမှုဒီတည်စေတဲ့အကြောင်းရင်းလို့မကြောက်ဘူးပေါ့သဘောလားမကြောက်တော့ဒါကိုတန်တာတည်တယ်လို့ပြောရမှာပဲနားလည်လားတရားတွေးတော့တွေးတော့အခုမျက်နှာအမူအရာအရေးကတော့အကောင်လုပ်တယ်ငါပြီးငါဥက္ကဋ္ဌအကြောင်းဆက်တွေးပြီးတော့အိုးကျက်စားနေလိုက်တာသင်္ကန်းဤတော်ဒါကိုတန်တာလို့ဆိုတော့အစိမ့်ပြောစားမိတဲ့ရက်ကလေးနဲ့တွေ့မနေဘူးလားအခုလည်းသိမဲ့ဆဲဆဲဖြစ်နေပြီအိုးပြီးနာရဲ့ပြီးရင်ဒီမှာချင်းနေနော်ဒီပေးရှိနေကြတဲ့တန်တဲ့ဒီအာယုန်တွေထပ်ပြီးကြက်စားတဲ့ဆိုရင်တဖန်သေးဘူးမကျိန်သေးဘူးလားအဲဒါကိုပြောတာပါဒါမို့ဆိုဘုရားခင်ဗျားကတော့အသေးရဲတဲ့ပုဂ္ဂိုလ်တွေပဲဒါကိုပြောတာနော်တွများလည်းမသိဘူးတော့သုံးပါတယ်တွတွေကတန်းစီသွားရှေ့ကောင်ကစီတော့မဆက်ထိုးပြီးလိုက်ဆက်ထိုးတာပဲမောဟမြန်လုံးတော့သိရဲနေကြတာ哦အဲ့တိုင်ပဲတစ်ဖက်ကတဏှာဥပါဒံကံဆိုရင်ကျိန်သေးတယ်မှာမို့လို့ရောင်ရည်ကတော်တော့ပြီလေတဲ့ဖြစ်ပြရှုတော့ခန္ဓာရဲ့အဆုံးနှလုံးသွင်းတော့မသွင်းရင်တေးမှာတဲ့မသွင်းရင်ပါလေတရားမှာတေးပီးရှိနေတယ်တက်ကတကတေးပီးရှိနေပါတယ်ကိလေသာမကုန်ရင်တေးပီးဆက်ကြီးကမထွက်နိုင်ဘူးလေဒါပေါ့လေဒါကြီးကကြောက်နေရမယ်ဦးတေးမှာကြောက်ကိုကြောက်လို့ဘယ်ရမှာသင်္ခါရနဲ့ပျော်ခိုင်းတာပါလို့မှတ်ကြပါဒါပေါ့လေအခုလည်းပဲအားလုံးကတိမ်မင်းကြပြီးသားပုဂ္ဂိုလ်တွေတဲ့ဘာလဲလဲဒါကယဟန်တန်သွားတဲ့ဝေပုဇ္ဇရာဖျက်ရဆုံးမှသာပေါ့နော်တကယ်လည်းမှန်နေပါတယ်ဒီအမြင်ရှိကိုရှိထားရမယ်ဟောတော့ကကျိုးမင်းရှိတော့ထောင်ထဲမှာတဲ့ကျိုးပေးတက်ခံနေဇာတိကိုပြစ်သီလတောင်းတော့သီလပေးတော့ပြတဲ့အခါဒီနေ့ဗျာတဲ့ကျိုးမင်းကြလို့တက်မဲ့ပုဂ္ဂိုလ်ပါဆိုတော့ပြုံးပြီးတော့မကုန်းလေးကအားပြေးတယ်သူများနဲ့အတူတူပါပဲကွာတဲ့သူလည်းတိတ်မင်းကြပြီးသားပါတဲ့သူကမှကုသင်မတည်နေတယ်ဘုန်းတော်မတည်ကြဘူးဘာပေါ့လဲတော့ထိုင်နေကြတဲ့ပုဂ္ဂိုလ်တွေကဇာတိဖြစ်ကြတဲ့ကူကတိတ်မင်းချခံတဲ့ပုဂ္ဂိုလ်တွေစောင့်နေကြတာဘာပေါ့လဲအဲ့ဒါကိုပြောတယ်ဆိုရင်ဟုတ်ပါအောင်မလားနားနေပြီလေဘာပေါ့လဲအဲ့တော့မတည်ခင်ကာလမှာကိလေသာတတိကုန်ခန်းအောင်ဆိုဥအောင်ကျင့်မယ်လို့ဆိုမြင်ချခံရင်တာဒါပေါ့လေနည်းလေပြီနော်အဲ့တော့လောက်ပြီလေအဲ့တော့အရှိကိုအရှိတလုံးသွင်းခြင်းအဖြစ်တကယ်သေးပြလွတ်တဲ့တရားပါပဲလို့ခိုင်ခိုင်ခန့်ခန့်တရားတရားကိုထားကြဒါပေါ့လေနည်းလေပါတယ်နော်အဲ့တော့ပြန်လုပ်ကြည့်အောင်နော်မျက်စိခဏမှိတ်လိုက်ပါခင်လုပ်ကြည့်ပါသမင်းကြနေတာမို့လို့ပြမန်းနေပါလေအချိန်ချင်းလေးပြမန်းခဲ့ပါပြီခြံသာလဲဆုံခဲ့ပြီဆင်းရဲလဲဆုံခဲ့ပါပြီရဟတ်လိုကျင်လည်ခဲ့ရလဲများလာပါပြီဒီရင်တရားတဲ့ဘေးလေးပဲပြမန်းခဲ့ပါပြီတဲ့အခုရှင်နေစေထုတ်နေစေအချိန်မှညံလေးတက်လိုက်တော့အဖြစ်မှန်ကညံနေကြည့်တော့စကားကိုမပြောတော့ပါဘူးကိုယ်ပါကဖွဲမိလို့မနောမတန်နေလို့ပေါ်သည်မြသည်အချိန်နဲ့မြအတိတ်တည်းပဲအဟောင်းမရှိတတ်တော်လည်းမဟုတ်စကားလည်းမပြောရှုစဲမှာပဲပြီးဆုံးနေပါတယ်ထုတ်စဲမှာပဲလောင်ရင်းနဲ့အဆုံးသတ်နေပါတယ်ထိတ်ဆိတ်နေပါတယ်
ပြန်တဲ့သုံးသက်ရင်နဲ့အာဘေးပြီးတော့ရှူရပါတယ်။အော်ဘုဒ္ဓမာလွတ်ဖို့လို့ပိဋိဖြစ်ရပါတယ်။ထပ်တကားရှူပါရှူပြီးတဲ့တသုံးသက်တဲ့ခါမှာတကယ်လွတ်တဲ့တရားပါပဲလို့ပိဋိဖြစ်ရပါတယ်။တကယ်ကိုတတ်တော်လည်းမရှိတာအမှန်။ငါပြောတတ်တယ်မျက်နှာလက်ရှိလည်းမရှိတာအမှန်။ အကျဉ်းလေးမရတာရောစဉ်ဆိုတာလည်းပဲတကယ်တော့စိတ်ပြည့်စရာကြီးပါအမေရလည်းပဲသမီးဖြစ်လိုက်ဇနီးဖြစ်လိုက်နဲ့အဖေရလည်းသားဖြစ်လိုက်နဲ့ဖြစ်လိုက်နဲ့လှဲ့လာခဲ့တာတဲ့ပြန်မလှပါဘူးတော့လောက်ပါပြီပြန်မလှပါဘူးဒါဒီကုံမအေးမယ်တနက်ဆက်ပြတ်မအေးပါမယ် မေတ္တာတက္ကမဂရေတသိန်းဆိုတာလည်းမမြင်ပါနဲ့မိဝဲအပ်တဲ့မိဝဲအပ်သောမာနလို့ခေါ်တယ်။ဒေဝိတ္တပါမံလို့လည်းသုံးရပါတယ်။ကျတော့ဘုရားကြီးဆုံးမှာမှတ်သားရပါတယ်။ပြန်တဲ့သုံးတတ်တဲ့သုံးတတ်တိုင်းမှာအော်ရှုစေကာလမြတ်တော်တက္ကမဘုရားပြည့်ရဲ့ညာရဲ့မဲ့ခင်ညာအာတတ္တိကိဏ္ဍကိရိဘောတသိန်းကျော်တသိန်းကျော်နှုန်းတော့ ဤဟောင်းလေးကြည်ကျွတ်တယ်လည်းမလာဘူးတဲ့အာပြည့်နေတာလည်းပီတိဖြစ်ကြပါညာနဲ့ငါလည်းမရောပါသေးနဲ့သုံးသပ်ပြီးနဲ့အရှိကိုအရှိတိုင်းဘုဒ္ဓဘုဒ္ဓပတ္တိတိုင်းညာနဲ့နှလုံးသွင်းပါဦး သုံးတတ်ရအောင်နော်သုံးတတ်ချက်လေးပြန်သုံးတတ်ကြရအောင်အဲရှုမှတ်ပြီးတဲ့အခါမှာလည်းဝိပဿနာကထတယ်ခေါ်ပါတယ်ဝိပဿနာထတော့လည်းပဲဒီဘက်ကအမြင်မှားကြောင့်ဖြစ်တဲ့ဇောတွေကတဲ့အကျော်တွေလည်းတင်နေတယ်ဖွဲ့စည်းပုံလည်းရှိတယ်နှလုံးလည်းပူပါတယ်အရှိရှိတဲ့ရှုမလိုက်တော့ပါဒီဘက်ကဇောတွေလာသေးလားအဲ့တော့ အကျော်ကြီးရောလို့နှလုံးအေးလို့အေးတဲ့အငြိမ့်တဲ့ကြံနေခဲ့တယ်ခေါ်တယ်နော်အဲ့ဒါဘာကိုအနည်းဆုံးတော့တဲ့ဘုရားဟောတော့မူတာကပထမဇံတတိကြံခဲ့တယ်လို့မှတ်ရမယ်ဗ
ာကြောင့်ရတာလေဟုတ်တယ်ဒါရှိမှပြီးတိုင်းပြီးတိုင်းတညက်ခဲကိုဝါစားရင်မချိုနဲ့ပြောလို့ရပါမလားစိတ်နဲ့အာရုံအဆင်ပြေရင်နှလုံးမှာအေးတယ်မပေါ်ဘူးလားအဲ့တော့အာရုံမှန်သမျှလည်းတကယ်ပေါင်းတော့တစ်ခုလည်းဖြစ်သွားတယ်တခြားလားခန္ဓာဖြစ်ပြလားအဲ့တော့ဉာဏ်နဲ့အရှိရှိတိုင်းအခြင်းပြောင်းရှုမှတ်တော့ဒနဆက်ပြတ်တဲ့အပြင်နဲ့ဟန္တရမှာအေးတာမပေါ်ဘူးလားဒါလို့မရဘူးလေအဲ့တော့နွားနဲ့ကောင်တဘိုးတင်ပေါင်းရင်ဆုံးဝင်ဘူးလားဘယ်နဲ့လို့ဝေဒနာမဲ့အဖြစ်အရှိရှိတိုင်းပွားတဲ့ကာလမှာဒီကအပူတွေဣရိဒာဇောကြောင့်ဖြစ်တဲ့အကြောတင်နာတွေပူလာရငင်းကိုငင်းသွားပါအေးတဲ့ပုံကိုပေါ်ရပါတယ်ကုပတနာထတော့ကဲပြန်သုံးတတ်ကြည့်တော့ထဲဝင်ကြီးတိတ်ဆိတ်တယ်မထင်ရဘူးလားဟုတ်တယ်ကုတနာမှာလည်းပြောစရာစကားရှိသေးလားအေးတဲ့ပေါ်မနေဘူးလားဟုတ်တယ်အဲ့ဒါဇန်လို့ခေါ်မှာဘယ်လိုခေါ်လဲနိဗ္ဗာန်ဟုတ်ပါမလားဟုတ်ဘူးနော်ဝေယဓမ္မသင်္ခါရမြင်နေစေမှာကလွံ့မြောက်တာသာလေတဏမရှိလို့ပါခေါ်လဲနိဗ္ဗာန်ခေါ်ဝေဒနာထားတဲ့အချိန်မှာခံစားမှုပေါ်တာဟာဘာခေါ်လဲဇံခွဲတယ်မလားဟုတ်ပြီနော်အဲတော့ဇံလဲဇံမသိပြီစီညနေလွတ်ရင်လွတ်မသိပြီစီလို့လူဟိုကသင်ခဲ့တာမမိနဲ့နော်အဲရှုပြီးတဲ့အမှန်သုံးသပ်ပါပြီးဖြစ်ဟောကုသဏ္ဍံဂိနေကိလေသာတတ္တိတဲ့ဟောခမ်းပြီလို့လည်းပဲရှုပြီးတဲ့ဟာဝန်တာမယ်နည်းလဲမလားဟောဂိမ်းဖန်မြတ်လာတို့ဒါကြီးဒီအလုံးနဲ့ဒီပါပဲလို့ပျော်နိုင်ရမယ်လို့သုံးပြီးချထားရမယ်။ဟောပေါ့လား။ဒီပါနဲ့ဒီလုံးပဲလို့သုံးပြီးချရင်မကောင်းဘူးလား။ဟုတ်တယ်။ဒါတည်းကတို့ကြပေါ့နော်။အောက်မိခင်ဗျာပူဇော်ရအောင်နော်။